introduction to eMobility so we amninya shimbya tware amninya sorry ayen bakka po no shimbya tware so ba jaung po no EV တွေဒီမှာဆိုတာintroduction of eMobility ဆိုတဲ့ module 1မှာဆိုရင်ကျွန်တော်ကcourse တင်နေနေဆိုရင်5ခုပါတာပေါ့နော် case study အပါဝင်5ခုပါတယ်အဲ့တော့ကျွန်တော်တို့ကပထမဆုံးအနေနဲ့eMobility တွေဘာကြောင့်သုံးလာလဲပေါ့နော်ပြီးကျွန်တော်တို့ဒီ electric vehicle market တွေဘယ်လိုရှိနေလဲဒါဒီနေ့ညသွားမယ်ဟာပေါ့နော်ပြီးကျွန်တော် electric vehicle charging market ပေါ့နော်အဲ့ဒီ charging market တို့ဒီဘက်ကEV တွေရဲ့ market တွေကို case study လုပ်တာမျိုးပေါ့အဲ့တော့ကျွန်တော်တို့အနေနဲ့ကအရေးကြီးရပေါ့နော်ဒီ information တွေဆိုတာကြလေအဲ့တော့ကျွန်တော်တို့ကခေတ်တစ်ခေတ်ပြောင်းပြီပေါ့နော်ဥပမာ technical ဒါကကျွန်တော်က technical တခုပြောင်းတာပဲလေသူကအဲ့လိုမျိုးအဲ့လို technical တခုပြောင်းပြီဆိုရင်ဒီကိန်းဂဏန်းတွေအရင်ရေးကြည့်တယ်ပြန်ကြည့်ရတယ်ပေါ့နော်ဘယ်လောက်ဒီဟိုရဲ့technical zone ရဲ့ပေါ့နော်ဘယ်လောက်ထိတာသွားနိုင်တာလဲဘယ်လောက်အရွှေ့ထိသွားတာလဲဆိုတာမျိုးပေါ့နော်အဲ့ဒါလေးကိုကျွန်တော်ကသိချင်းအားဖြင့်ကိုကဘယ်လိုမျိုး invest လုပ်မယ်ဆိုတာမျိုး invest ဆိုတာတဲ့စီးပွားရေးမှာမဟုတ်ဘူးเนาะကိုယ့်ရဲ့ knowledge တွေကိုယ့်ရဲ့အသိပညာတွေအကုန်လုံးကိုလည်းဘယ်လို invest လုပ်မလဲဆိုတာလည်းသိနိုင်တယ်ပေါ့နော်အဲ့လိုမျိုးဒါကြောင့်နိုင်ငံတော်မှာဆိုရင်သူတို့တွေအကုန်လုံးကအဓိက market နဲ့ပဲသူရှင်ပြီးတော့စဉ်းစားခိုင်းတယ်သူတို့တွေအကုန်လုံးဟိုဟာပေါ့နော်ဟိုတွေးတတ်အောင်ပေါ့နော်သူတို့တွေနဲ့အဲ့တော့ကျွန်တော်ကဒီဟိုဟာလေးတွေအသိထားမှာဒီ marketing နဲ့ပတ်သက်ပြီးတော့လေအဲ့ကြောင့်ဒီစီးပွားရေးပညာရှင်တွေပြောကြတယ်တချို့လူတိုင်းဒီဟိုဟာနဲ့ပတ်သက်ပြီးတော့ဟို CM market နဲ့တော့ပတ်သက်ပြီးတော့နည်းနည်းပါးပါးသိကိုသိရမယ်တဲ့ပညာတဲ့မှာလဲဆိုတာမျိုးပေါ့နော်အဲ့လိုမျိုးဆိုတော့ EV လောကတွေဝင်လာမဲ့လူတယောက်အနေနဲ့လေဒီ EV ရဲ့အခြေအနေဘယ်လိုရှိလဲဆိုတာကိုကျွန်တော်တို့က technical ရ data တွေကိုသိခြင်းအပြင်ကိုဘယ်လိုမျိုးပြင်ဆင်ရမလဲဆိုတာလည်းသိနိုင်တယ်ပေါ့နော်အခုဆိုရင်ဒါကမ္ဘာစီးပွားရေးဒါအကောင်းဆုံးဒီဟိုတတိတောင်မှာပြောင်းသွားတာပဲ EV တက်ကဆန်းလိုက်တာ ਨੇ လေဟိုElon Musk ရဲ့ဒါချမ်းသာမှုတိုင်းဒါလေချက်ချင်းဟိုတိုင်းဆိုတော့တက်သွားတာပေါ့နော်ဒါ EV Tesla ရဲ့ဟိုလည်းမနေ့ဝက်ပါစင်းနဲ့အာဖရိကလည်းလေဟို Space တို့ကလည်းပါတော့ပါပါတယ်ပါတာတော့လေပြောချင်တာကကမ္ဘာရဲ့ဟိုတော့မှနံပါတ်တောင်ချိန်နေဟိုဟာဒီအပြောင်းလဲရလေ technical trend တစ်ခုပြောင်းရင်ကြလေအဲ့လိုဆိုတော့ဗာနဲ့တူတာတော့ဆိုတော့ညီမတို့အနေနဲ့ကဟိုအရင်တော့ပေါ့နော်ကိုဖုန်းတွေပိတ်ထားလေကျွန်တော်နိုင်ငံမှာဖုန်းတွေကင်လို့မရှိဘူးလေအဲ့တော့ချမ်းသာတဲ့လူတွေတော့ပဲကန်ရတာလက်တဆုပ်စာပါပဲလေနောက်ပိုင်းနည်းနည်းဖွင့်လာတဲ့အခါကျလေကျွန်တော်ဒီဟိုကာလာတွေပေါ့နော်ဒီမိုကရေစီခေတ်ကာလာတွေမှာဆိုရင်ကျွန်တော်တို့ကန်ရတဲ့ဖုန်းကြီးတွေကလူတိုင်းလူဖြစ်လာပေါ့နော်အဲ့ဒါလေဒီကနေ့ကကျွန်တော်တို့နိုင်ငံမှာလည်းမဟုတ်ဘူးဒီဟိုထိုင်းတို့စင်ကာပူတို့ကကျွန်တော်တို့ပိတ်ထားတော့ပေါ့နော်ကျွန်တော်တို့တွေမကန်ရတော့လို့ဆိုရင်ထိုင်းတို့စင်ကာပူ immigration တော့အလကားပေးနေအောင်အဲ့ချိန်ကြီးလို့အဲ့မဲ့ကျွန်တော်တို့ကအထက်မှာပိတ်ထားတာဖြစ်တဲ့ကြောင့်ဘာမှမသိတာဘူးအဲ့ဒါတွေကောင်းအဲ့တော့ကျွန်တော်ဖုန်းဆိုရင်ဟိုတထေးတွေမှာခံရတာထင်တာပေါ့နော်အဲ့လိုမျိုးဟိုပြီးရင်လူချမ်းသာတွေခံရတဲ့အလုပ်ပဲထင်ခဲ့တာပေါ့အဲ့ဒါမျိုးပေါ့တကယ်တမ်းမဟုတ်ဘူးပေါ့နော်ဒီအကုန်လုံးသူတို့တကားပြန်ဖွင့်လိုက်တဲ့အချိန်မှာじゃအကုန်ဖြစ်သွားတာလေနောက် generation ကြရင်အကုန်လုံးကဖုန်းဟိုလွယ်ကူနဲ့ကိုလေစင်ကတ်တကူ1500တို့1000တို့အဲ့လိုမျိုးလေးနဲ့ဝဲတာဆိုလူတိုင်းဖုန်းကန်နေသွားတာအဲ့လိုပုံစံမျိုးပါဒီ technical trend တခုကလေကိုလည်းEV တို့ပါဆိုရင်မြန်မာပြည်မှာဆိုမရှိသေးဘူးဟိုမရှိသေးဆိုတော့နည်းနည်းပါးပါးပဲရှိရပါတော့ဒီ government အနေနဲ့လေဒါမျိုးတွေမလုပ်နိုင်ဘူးနိုင်ငံရဲ့အခြေအနေကြောင့်ပေါ့နော် crisis ဖြစ်နေတယ်ဆိုတော့ politics အခြေအနေမကောင်းတဲ့အခါကျဟိုပါဖြစ်တယ်ဒီ EV တွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုလောက်တဲ့စီးပွားရေးအနေနဲ့အများကြီးမရှိသေးဘူးအဲ့လိုပိတ်ထားတဲ့ပုံစံမျိုးပါရခဲ့ကြလေအဲ့လိုအဲ့နောက်တစ်ချိန်ကဖွင့်သွားပြီဆိုရင်ကျွန်တော်တို့အနေနဲ့ကဒီ EV market ကဖုန်းတွေပေါ်လာလိမ့်မယ်အဲ့တော့ဖုန်းတွေဈေးချိုနဲ့လေဝင်လာတဲ့ပုံစံမျိုးဟုတ်တော့ကျွန်တော်တို့ရဲ့နဗီနာမှာရှိတဲ့တရုတ်ရဲ့ market ကနေလာမှာမဟုတ်လားဒီ EV ရဲ့ market ကလေအဲ့လိုဆိုတော့ဟိုခုဆိုရင်ဒါကဘာမှာ Tesla ပြီးရင်ဒီဘက်ကဖြတ် BYD ခေါ်ပါတော့တရုတ်ကမ်ပဏီရဲ့လိုက်တာပဲလေကဘာအကြီးဆုံးဂျပန်တော့မလိုက်နိုင်ဘူး EV မှာကျန်နေခဲ့တာအဲ့ဒါဆိုတော့ဟိုပြောချင်တာပေါ့နော်ကျွန်တော်တို့အနေနဲ့ကဒီလိုမျိုးဟို EV ထုတ်တယ်ပေါ့အိန္ဒိယမှာလည်းအများကြီးထုတ်တာလေ EV ထုတ်တဲ့နိုင်ငံတွေရဲ့ဘေးမှာရှိနေတဲ့ဖြစ်တဲ့ကြောင့်နောက်တစ်ချိန်ကျရင်ဒီဟာတွေဖွင့်လာပြီဆိုရင် technical အပြောင်းမှာညီတို့အနေနဲ့လှိုင်းလုံးစီးနိုင်တယ်အဲ့ဒီ technical လှိုင်းကိုလေအဲ့လိုမျိုးစီးဖို့အတွက်ဆိုရင်ညီမတို့ခုတည်းတဲ့ market အခြေအနေတွေအပြင်ကျွန်တော်ဒီဘက်ကဟိုပါပေါ့နော် fundamental အခြေခံသဘောတရားတွေနားလည်ထားဖို့လိုတယ်ကိုကဟိုပါလုံးစရာတော့မလိုဘူးပေါ့နော်ဟိုထုတ်တက်နေစရာတော့မလိုဘူးပြင်မလားကိုဒီမှာဒီဟာကြီးကိုဟိုဒီဇိုင်းလုပ်မယ်ကိုကတော့ဟိုတီထွင်မယ်ဆိုတာမျိုးစင်တော့တော်တော်လေးဟိုပါဖြစ်တာပေါ့နော်ဟို
high level ဖြစ်သွားပါတော့ဟိုဟာရဲ့ကြီးမှန်းချက်ကြီးရဲ့လေကိုကြီးရဲ့အဲ့လောက်ကြီးတောင်မလိုလေးပါဘူးကျွန်တော်တို့ဒီမျိုး function လေးတွေဘယ်နိုင်ငံထုတ်တဲ့ကဘယ်လိုမျိုးလေးတွေဘယ်နိုင်ငံထုတ်တဲ့ EV တော့ဘယ်လိုအားသာချက်ရှိအားနည်းချက်ရှိတယ်ဒါလည်း technical skill လေးတွေဒါညီမတို့အနေနဲ့နားလည်ထားမယ်ဆိုရင်ဟိုမှာဖြစ်တယ်ပေါ့နော်ဟိုအရန်ကြီးထီအောင်ဟိုဟာလုံးစရာမလိုဟိုအဲ့လိုမျိုး production ထီအောင်မသွားစရာမလိုပါဘူးဒီဟာနဲ့တော့လုပ်တယ်ဆိုရင်ညီမတို့ဒီ technical line လုံးစီးနိုင်အဲ့လိုဆိုတော့ဟိုကျွန်တော်တို့အနေနဲ့ကအဲ့ဒါမျိုးလေးတွေဒါအပြောင်းလဲကြမှာဟိုဖြစ်နိုင်တာဖြစ်တဲ့ကြောင့်တကယ်လိုက်နေဆိုရင်လိုက်လို့ရတယ်နော်ကျွန်တော်တို့ပြီးဒီခါလောကဆိုတာလေဟိုတင်ခေါ်တော့တာမရှိဘူးလေကျွန်တော်ဒီဟိုကမြင်းလဲနေစားခဲ့တဲ့history ပေါ့နော် automobile industry မှာဆိုလေတဖြည်းနဲ့ပြောင်းလဲလာတာပဲလေပြောင်းလဲလာဆိုရင်update ပဲမြင့်သွားတာဗျာပျောက်ကွယ်သွားတယ်ဆိုတာမရှိဘူးအဲ့လိုမျိုးဆိုတော့အဲ့ဒီကားလောကလည်းတကယ်ကလည်းရှိနေမှာဖြစ်တဲ့ကြောင့်အဲ့ line လုံးစီးနေဆိုရင်စီးလို့ရတယ်ပြီးကျွန်တော်တို့ကEV ဆိုတာနဲ့ဒီကားတွေလောက်ပဲမြင်တာပေါ့နော်နောက်ပိုင်း technology တွေမြင့်လာတဲ့အခါမျိုးဆိုရင်အများကြီးပဲပေါ့ဟို industry လောကမှာကြာလေကားတယ်မဟုတ်တော့ဘူးဒီဒါစင်ကာပူဆိုရင်ဒါ2008ခုနှစ်ကစပြီးစမ်းသပ်နေကြတာလေADAS 0ပါဘောနော်အဲ့လိုမျိုး ADAS 0ဆိုတော်တော်လေးအောင်မြင်နေ2023ဆိုရင်စနိုင်ပြီလို့ဆိုရင်လေဟိုတက်စီကိုကားတယ်မမောင်းတော့လေ drone လိုပုံစံမျိုးပေါ့နော်တည်ပြီးတော့သွားတာမျိုးပေါ့ဆိုတော့အဲ့ဒါမျိုးတွေကဟိုပါပေါ့နော်ဒါ technical အပြောင်းလဲကိုကျွန်တော်တို့ကစီးမျောရင်အဲ့ဒါတွေမဝေးတော့ဘူးเนาะအဲ့လိုမျိုးနောက်ကြရင်ကျွန်တော်တို့ဒါ Tesla ကားတွေဆိုရင် driver လက်တည်တောင်ပါလာပါပြီအဲ့လိုမျိုးပြီးရင်ကျွန်တော်တို့ဟိုပါပေါ့နော် AV ခေါ်တာပေါ့နော် autonomous vehicle ဆိုပြီးတော့အဲ့ဒီ process တွေလည်းလာတယ်သူကနီးပညာမြင့်မြင့်သွားအဲ့ဒါကိုလေအဲ့လိုနီးပညာမြင့်တဲ့အချိန်မှာကိုကဒီဟာမျိုးလေးတွေအစားဒီသေးမွားမွားလေးတွေလိုက်လုပ်ထားမှတာလေဒီလိုမျိုးအမြင့်ကြီးတွေကြဟိုလိုက်မိတာမျိုးပေါ့နော်အဲ့လိုမျိုးဆိုတော့စိတ်ဝင်စားတဲ့အကောင်းနေ interesting ဖြစ်တယ်ပေါ့နော်ဒီနည်းပညာရက်ကလည်းလေမျိုးအခြားဟို technical အပြောင်းလဲတွေတော့မနေဘူးရှိတာပေါ့နော် technical ခုချိန်ဆိုရင်ပြောင်းလဲသွားရဆိုရင်robotic တွေပေါ့နော်ပြီးကျွန်တော်ဒီဘက်က IoT လို့ခေါ်တဲ့ internet of things ပေါ့နော်အနည်းပညာတွေပေါင်းသွားတာကြီးအဲ့ဒါတွေအကုန်လုံးရှိပြီးနောက်ပိုင်း IT ဘက်ဆိုရင် code ဒီပိုင်းတွေပေါ့နော်ပြီးကျွန်တော်တို့ဟိုဆိုရင် developer ဘိုင်းတွေ software ဘိုင်းတွေပေါ့နော်အများကြီးပါဒီပြောင်းလဲတဲ့အပြောင်းလဲတွေပါဆိုရင်စင်ကာပူကပိုးတောင်ပြောင်းလဲတယ်ဘာလို့ဆိုတော့ဟိုဒီဟွာပေါ့နော်တို့နည်းပညာကိုအရင်နောက်ကနေလိုက်တဲ့နိုင်ငံဖြစ်နေတဲ့ကြောင့်ပေါ့နော်အဲ့လိုမျိုးဆိုတော့ဟိုကျွန်တော်တို့အနေနဲ့ဒီလိုမျိုးဟိုအကြောင်းအရာတွေကိုသိထားခြင်းအပြင်ဘယ်လို market တွေကဘယ်လိုရှိတယ်သိထားခြင်းအပြင်ကိုယ့်ဘက်ကိုယ်ကလုပ်လို့ရတာပေါ့နော်ဘယ်လိုသွားလို့ရလဲဆိုတာသိအောင်ဘယ်လိုဆက်ပြီးတော့electric vehicle market တွေနဲ့ပတ်သက်ပြီးတော့ဒါဒီနေ့ပြောသွားမှာဖြစ်ပါတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဒါအရင်တော့ပြောသွားပါပေါ့နော်အရင် eMobility ဆိုတာဗာလဲပေါ့နော်electrify ပေါ့တကယ် electric ကိုပဲအဓိကအသုံးပြုပြီးတော့လုပ်တဲ့ဟွာလေးတွေပေါ့နော် vehicle လေးတွေဆိုပြီးတော့ဘာကြောင့်သုံးလာတာလဲဆိုရင်ဒါဒီဟွာပေါ့နော်ကျွန်တော်တို့ဒီ air population တွေဒါအရင်ကဆိုရင်ကျွန်တော်ဗီဒီယိုလေးနဲ့တူသွားကြတာပေါ့နော်တိုးတက်လာတဲ့ကားအရေးအတွက်တွေအများကြီးနဲ့တူဟိုအဲ့ဒီမျိုးအကြောင်းကြောင့်နောက်ပိုင်းအစိုးရတွေကအိမ်နှစ်ထားပြီးတော့ပေါ့နော် target တွေထားပြီးတော့ဘယ်နှစ်မှာဘယ်လိုမျိုးပေါ့နော်ဘန်းမယ်ပေါ့နော်မသုံးတော့ဘူးအင်ဂျင်ကားတွေမသုံးတော့ဘူးဘယ်နှစ်မှာဘယ်လိုစမယ်ဆိုတာမျိုးသူကလွတ်တော်တွေထဲမှာရောတရားဝင်ရောပေါ့နော်တရားဥပဒေလေးချမှတ်ပြီးတော့အကောင့်တွေပေါ်နေရပေါ့နော်အခုချိန်မှာဆိုရင်လေအဲ့တော့ဒီလိုမျိုးဘာကြောင့်လုပ်နေရလဲဆိုရင်လည်းကျွန်တော်ဒီဘက်ကဟွာပေါ့နော်ဒီကျွန်တော်တို့နေထိုင်တဲ့ကဘာကြီးရဲ့ဟွာကတော်တော်လေးကိုများနေတာပေါ့နော်ကာဗွန်ဒိုင်အောက်ဆိုက်တွေရဲ့ဟွာပေါ့နော် limited အခြေအနေရကြလीဆိုတော့အဲ့ဒါတွေကိုကျွန်တော်က short ချဖို့ဆိုရင်ပေါ့နော်ကျွန်တော်ဒီ sustainable energy တွေဒီ environmental နဲ့ဆိုင်တဲ့ဟွာတွေပေါ့နော်ဓာတ်အားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ကအများဆုံးသုံးဖို့လိုအပ်တယ်ပေါ့ဒါကျွန်တော်ကနိုင်ငံတကာဆိုရင်ဒီ UK government တွေလည်းဟွာဖြစ်တယ်ပေါ့နော်သူတို့ ICE engine တွေဆိုရင်2035ဆိုတော့ဟိုတိတ်တောင်မလို့တော့ပေါ့နော်2035ဆိုရင်ဒီလိုလုံးပန်းပြလိုက်တော့မှာပေါ့နော်မသုံးတော့ပြီးရင်ကျွန်တော်တို့ SG government တော့2040ဆိုတော့ဒီဘာတွေ20လောက်တော့မပြီးရပေါ့နော်အဲ့လိုမျိုး2040ဆိုရင်တို့ engine ကားတွေမရှိတော့ဘူးเนาะအဲ့လိုမျိုးအဲ့တော့ကျွန်တော်တို့အနေနဲ့ကဒီလိုမျိုး EV တွေပေါ်လာရင်လည်း long term economic တွေလည်းလုပ်ရတယ်ပြီးရင်ကျွန်တော်တို့ဒီ benefit ပေါ့နော်ဒီစီးပွားရေးနဲ့ပတ်သက်တဲ့ဟာတွေလည်းလုပ်လို့ရတယ်ဆိုတာပြောပြတာပေါ့နော်အဲ့တော့ကျွန်တော်က EV တွေရောက်လာရင်ဆိုတော့ဒီ energy တွေကိုစဉ်းစားရတော့မှာပဲလေ battery charger တွေပြီးလျှက်စစ်အားတွေဘယ်လိုရအောင်လုပ်မလဲဆိုတာမျိုးပေါ့နော်အဲ့လိုမျိုးဆိုတော့တချို့ကလည်းဒီ sustainable energy လို့ခေါ်တဲ့လုံးဝပေါ့နော်green power အနေနဲ့ရနိုင်မဲ့တဘာဝလေအားလျှက်စစ်ရေအားလျှက်စစ်
နော်စသဖြင့်အဲ့ဒီမျိုး power တွေနေရအောင်လေလောက်ကြတာပေါ့နော် supply အနေနဲ့ဆိုရင်လေလို့ပြီးဆိုတော့နောက်ပိုင်းဒီ get ရောင်းတဲ့get ဆန်ဝိုင်းရောင်းတဲ့ဟိုပါတွေကလည်းပြောင်းလဲကုန်တော့ပါပေါ့နော် company တွေအကုန်လုံးကလည်းလေလို့ပြီးဆိုတော့ဒီ eMobility ရဲ့ဒီ global market ကိုကြည့်ကြည့်လိုက်ပေါ့နော်တိတ်ပြောင်းလဲတာတော့အရင်ကြီးမကြဘူးဆယ်စုနှစ်တစ်ခုပဲဒီမှာဆိုရင်2000နဲ့မှာ12ခုနှစ်2011ခုနှစ်ကဆိုဘာမှမရှိသေးဘူးဒီကားရဲ့ဟွာလေတပြေးနဲ့တက်သွားပြီအဲ့လို2000နဲ့မှာဟွာပေါ့နော်9ခုနှစ်ပေါ့19ခုနှစ်ရောက်မှလာလေဒီရဲ့ကားရဲ့ဟွာနှုံးကလုံးတက်သွားလေဒါကြောင့်ကျွန်တော်ခုံအပြောင်းလဲရှိသွားတာလေကမ္ဘာဟွာမှာလဲတထေးခုံပေါ့နော်အချမ်းသာဆုံး research ဆိုတာ Tesla အုံနာရဲ့ Elon Musk ကတက်သွားတာပေါ့နော်အဲ့လိုမျိုးဆိုတော့2019ခုနှစ်ကဆိုရင် 2.1 million ထိအောင်ဟွာလောက်တာပေါ့နော် 6% growth ဖြစ်သွားတာပေါ့နော် drop ကိုတက်သွားတာပေါ့ဆိုတော့မနေဘူးပေါ့နော်ဒီပမာဏဆိုတာကြလေအဲ့တော့ကျွန်တော်ဒီနောက်9နှစ်မှာဆိုရင်ဟို new model တွေပေါ့နော်အခုကတော့ကြိုးစားပြီးထုတ်နေတာပေါ့နော်ကားဟိုနေလေမနေဘူးပဲ2000နောက်တဲ့9ခုနှစ်ဆို2029လောက်ဆိုရင် model တွေအများကြီးပါလာတော့လေတရုတ်တောင်မှကျွန်တော်အခုလက်ရှိကင်နေတဲ့ photon လို့ပါတော့မှ model အားဖြင့်အများကြီးရှိတယ်သူကလေအဲ့လိုမျိုးဆိုတော့တော်တော်လေးဟိုဖြစ်လာတယ်ပေါ့နော် model တွေလည်းများလာလိမ့်မယ်ပြီးရင်ကျွန်တော်တို့ဟိုပါပေါ့ဒီဘက်ကထုတ်တဲ့နိုင်ငံတွေထဲမှာဆိုရင်ဒါ EU လို့ပါလို့ဆိုရင်ပေါ့နော်နည်းနည်းလေးဟိုဖြစ်တယ်ပေါ့နော်တဝက်လောက်တော့များသေးတယ်ဒါပေမဲ့ 47% က China ပေါ့နော်အဲ့တော့ EV မှာဆိုရင် China ကတော်လေးကိုရှိရတော့အဲ့တော့သူ့ရဲ့ကားတွေတော်တော်များများTesla နဲ့သူရှင်ဖိုင်နေတာမျိုးပေါ့ BYD တို့BYD ဆိုရင်သူက Tesla ပြီးရင်သူလာတော့ဖြစ်တဲ့အကြောင်းပေါ့နော်ပြီးရင်သူ့ရဲ့ battery တွေလည်းတော်တော်လေးကောင်းတယ်ပေါ့နော် quality အားပြကြတယ်လေဆိုတော့နောက်ပိုင်း BYD ရှိမယ်ပြီးရင်ဒီဟိုပါပေါ့နော်photon တို့ဒါတကြီးရဲ့ဟိုရှိပါတယ် GAC တို့စတဲ့ဖြစ်ပေါ့နော်ဟိုဟာမြန်မာပြည်နဲ့ရင်းနှီးတာဒီကားတွေရဲ့ကြဆိုတော့အဲ့ဒီပါစင်းနေအဖြစ်ကဒါဒီဘက်ကလာတာနော်အဲ့ဒါ China ဘက်ကနေပြန်တက်လာတာပေါ့ပြီးရင်ကျွန်တော်တို့ဟို electric vehicle ရောင်းတဲ့နှုန်းတွေလည်းတဲ့ဒီဟွာတပြေးနဲ့တက်လာတဲ့ဟာကိုပြတာပေါ့နော်ဒါလေးပြကြလေစီးပွားရေးလုံးမဲ့လူဆိုတော့ digital တွေအချင်းလက်တွေဆိုတာအရေးကြီးတာပေါ့နော်အဲ့လိုမျိုးအဲ့မဲ့ညီမတို့ကတော့knowledge အနေနဲ့ကြည့်ပါမယ်ပေါ့နော်ဒါလေးတွေပေါ်ပါလေအဲ့တော့ဟိုခုဒီဟွာမှာဆိုရင်တရုတ်ပြည်မှာဆိုရင်ဒါ 48% ကဟိုဟွာတွေလေpassenger bus တွေစာ EV သုံးလာတာဗျအဲ့လိုမျိုးဆိုတော့2025ဆိုရင်ဒါနောက်3နှစ်ဆိုရင်သူတို့ကတော်တော်လေး percentage တောင်လုပ်နေတင်တယ်ပေါ့နော်အဲ့လိုမျိုးအဲ့တော့ဟွာ euro ဆိုလည်း2ပေါ့နော် euro တဲ့သူ EV အရေးအတွက်တွေဟွာဖြစ်တာပေါ့နော်တူလာတာမျိုးပေါ့နော် EV လုပ်တဲ့ဟွာလေးအဲ့တော့ဟိုကမ္ဘာ eMobility ကိုကြည့်လိုက်တဲ့ဆိုရင်လည်းဒီမှာကြည့်လိုက်ပေါ့နော် EV တွေရဲ့ဟွာလေးတွေတက်လာတဲ့ဟာလေးတွေပေါ့နော်အဲ့တော့ကျောင်းနာဒါ EV ရဲ့ကားရဲ့ရောင်းကားရဲ့ဟွာပေါ့နော်ရောင်းတဲ့ market ရဲ့အခြေအနေပေါ့နော်ဒါကကြEV ကားပါပြီဆိုတာနဲ့charger တော့ပါတာပဲလေညီမတို့ဖုန်းတစ်လုံးဝယ်တယ်လို့ပါပဲဖုန်းဝယ်တယ်ဆိုရင်ဒီဘက်ကဖုန်းအားလုံးပဲ charging ကျူကတော့ပါရတာပဲလေဟုတ်တယ်ကျွန်တော်အဲ့ဒါမှဒါလေးဟိုဟွာဖြစ်မှာလေကိုဖုန်းကသုံးလို့ရမှာပေါ့နော်အဲ့လိုမျိုးဆိုတော့အဲ့လိုပုံစံမျိုးပါပဲဒီကားတစ်စီး EV ကားတစ်စီးဖတ်လိုက်ပြီဆိုတာနဲ့ဒီဘက်က charging ပေါ့နော်သူ့အားလုံးနဲ့ power supply လုပ်ပြီးမြဲဟိုဟာလေတွဲပါလာပေါ့နော်ရှင်ရက်ကလေအဲ့တော့ကျွန်တော်တို့ဒီ market တွေရဲ့အနေအထားကြည့်ကြအောင်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ EV charging quality ရဆိုရင်ဒါတူးသွားပြီပေါ့နော် global အဖြစ်ဆိုတော့ 7.3 million လောက်ရှိလာပြီပေါ့နော်အဲ့လိုမျိုးအဲ့တော့ private slow charger တွေဆိုရင် 6.5 million လောက်ရှိရပေါ့နော်private ဆိုတာじゃဒီဟွာပေါ့နော်ကိုအိမ်မှာပေါ့ညီမတို့ကအိမ်မှာကိုကားလေးကိုယူလာတယ်ပြီးရင်ကျွန်တော်အိမ်ရောက်ပြီဆိုရင်ထိုးထားပြီးစီချက်ချင်းလုံးကျင်လဲဆိုရင်ကောက်လို့ရနိုင်တဲ့private ဟွာပေါ့နော် charging လေးတွေပေါ့အဲ့ဒါတွေတော့အများကြီးပေါ့နော် million နဲ့ GB ရှိလာတယ်ပေါ့ပြီးရင်ကျွန်တော်တို့ဟို public ပေါ့နော်ဒါကြ government နဲ့ဆိုင်တဲ့ဟာတွေပေါ့နော်အဲ့ဒါတွေတော့နေရပါဒါတော့နေရတော့မှဟိုကျွန်တော်တို့ဒီဟွာရှိပါတယ်5သိန်းကျော်လို့ပါတော့ပေါ့နော်အဲ့လို2သိန်းကျော်လို့ဒီပမာဏတွေပေါ့နော်အဲ့လိုဆိုတော့ဒါအခြေအနေလေးပေါ့နော်ဘယ်ဂျာမနီတို့နော်ဝေတို့နယ်သာလန်တို့ဘာတော့သူကကျွန်တော်တို့တွေအကုန်လုံး case study လုပ်တဲ့ဆိုရင်သူတို့ထုတ်တဲ့နိုင်ငံတွေကိုကြည့်ပြီးတော့ case study လုပ်ကြရတာပေါ့နော်အဲ့ဒါအောင်မှကျွန်တော်တို့ကစင်ကာပူပေါ့နော်စင်ကာပူရဲ့ပုံစံကြဒီနိုင်ငံတွေရဲ့ထုတ်တဲ့ technique တွေပေါ့နော်အဲ့ဒါအောင်မှဘယ်ဟာတွေကဘူးကောင်းတယ်ဘယ်ဟာတွေကဘူးကောင်းပြီလေပြီးရင်ဘယ်ဟာတွေကတော့ဒီနိုင်ငံနဲ့ပြန်ပြီးတော့ modify လုပ်ရင်အဆင်ပြေနိုင်လောက်လား
စတဲ့ပြီပေါ့နော်သူအဲ့ဒါတွေအရင်ကြည့်တာပေါ့နော် case study ကိုလေဥပမာကျွန်တော်ဘယ်ဟာကို follow လိုက်မှာလဲပေါ့နော်အခု China ဒုတိယ percent ထုတ်တယ်လေအပြင်ကျွန်တော်ဒီဘက်ကEurope ဘက်ကဒါ USA ဘက်ကပထမထုတ်တယ်အဲ့တော့သူဘယ်ဟာလိုက်မှာလဲပေါ့နော်ဘာမှမတူဘူးပေါ့နော်ဟို standard အားဖြင့်ကလေChina ကကျွန်တော်ပို့ကိုဟိုသုံးနေဆိုရင်220သုံးနေဆိုရင်ဒီမှာ240သုံးအဲ့တော့ဘယ်ဟာသူက standard ယူမှာလဲဆိုတာတွေရဲ့စာအများကြီးစဉ်းစားတာမျိုးပေါ့နော်စဉ်းစားရင်ဘယ်လိုတွေစဉ်းစားရလဲဆိုတော့အဲ့ဒါမျိုး case study လုပ်ပြီးတော့ကောင်းတယ်ဆိုတဲ့အချက်လက်တွေကိုယူပြီးတော့ကိုယ်နိုင်ငံနဲ့ကြိုက်တာတွေကိုသူရွေးကြတာပေါ့နော်အဲ့လိုဆိုတော့ case study ရဲ့သဘောတရားကိုပြောပြတာနော်အဲ့တော့အဲ့ဒါမျိုးလေးပေါ့နော်ဒီမှာတိုးတက်တဲ့စက်မှုနိုင်ငံတွေပေါ့နော်နော်ဝေးတို့ဂျာမနီတို့ UK တို့ US တို့ဂျပန်တို့ပေါ့နော်ဒါတွေရဲ့ဟိုဟာလေးတွေကြည့်ရတာပေါ့public slow chart တွေအခြေအနေပေါ့နော်အဲ့လိုဆိုတော့ China ကတော့ဒီမှာ 52% နော်ဟိုဟာ public ကိုကလေ government ကဒီမှာဟိုဟာဆိုရင်82% ပဲဟိုဟာဆိုရင် public ဆိုရင်ပြီးရင်ကျွန်တော်ဒီဘက်က2019မှာဆို slow chart အနေနဲ့ဆိုရင်အများပဲเนาะသူကပဲဥဆောင်လာတာပါပဲဒီကနေ့ကြာလေပြီဆိုတော့ဟိုဘာကြောင့်ဒီ China အနေနဲ့ EV ကိုအားပေးနေရလဲဆိုရင်ဒါဟိုဒီနေ့ case study မှာပြောလိုက်ပြီပေါ့เนาะတို့နိုင်ငံရဲ့ဟိုဟာ vehicle traffication တွေပြီးရင်ဒီက evaluation process တွေပေါ့เนาะဒီဘက် carbon dioxide ထုတ်လွှတ်မှုပမာဏတွေကသူများနေသူနိုင်ငံနေထားနေလုံးမရတော့မှာเนาะလုံးမရတော့မှာဖြစ်တဲ့ကြောင့်သူက government ကအဲ့ဒီဟာကိုလုံးဝဟိုဟာပေါ့နော်စာပိုဒီအပြည့်ပေးပြီးတော့ကိုထုတ်ခိုင်းတာဖြစ်တဲ့ကြောင့်ဟိုဟာဖြစ်တာပေါ့သူရဲ့ percentage အရေးတက်တွေကများလာတော့ပေါ့နော်ပိုင်းကြဆိုတော့market trend အနေနဲ့ဆိုရင်ဒီလိုပဲဖြည်းနေသူတော့မြင့်သွားတာပေါ့နော်အဲ့လိုမျိုးဆိုတော့government တွေကလည်းpush လုပ်တာပေါ့နော်ဒီဟာကိုသုံးဖို့အတွက်ကိုလေစင်ကာပူမှာဆိုရင် public charger တွေကိုအများသောအားဖြင့်ကဟိုဟာမပေးရဘူး free ပေါ့နော်ဟို shopping center မှာဈေးဝယ်ရင်းနေပေါ့နော်ကိုကားကိုထိုးထားတယ်မို့လားအားသွင်းခြင်းနေဆိုရင်လေအတိုင်းတိုင်း free လုပ်လို့ရတယ်သူက slow chart ခေါ်ပါတော့ဟိုမှာရုပ်ရှင်ပဲကြည့်ဒီမှာ shopping mall မှာဝယ်တာဆိုတော့အချိန်နဲ့ကြာအောင်ပါဆိုတော့ဘယ်လောက်ပဲကြာဆိုပြီးတော့ဟိုလုပ်ကြရတယ် government supply လုပ်တယ်ဘာလို့ဆိုတော့ EV ကိုသုံးစီခြင်းပေါ့နော်သူတို့ကကြာလေအဲ့တော့ဟိုကျွန်တော်တို့ဒီလေစိတ်တွေရောက်ပြီဆိုလည်းမတူလေကျွန်တော်တို့ဒီဖုန်းအားသွင်းကြိုးတွေအတွက် black box ဝေထားပေးတာလေအချို့ကားတွေပေါ်မှာတော့ပါပါတယ်ဒီအားသွင်းဖို့ကတော့ကိုလေ free အနေနဲ့ပေါ့နော်အဲ့လိုပုံစံမျိုးပါပဲဟိုကလေဒီကားအားသွင်းဖို့အတွက်နေရာတွေလေ public area တွေအကုန်လုံးလေဒါ free chat တွေပုံစံမျိုးတွေစလာပြီပေါ့နော်အဲ့လိုမျိုးဆိုတော့နောက်တစ်ခုကကြာပေါ့နော်ဒီဟိုအနေနဲ့ infrastructure တွေလည်းလူတယ်သူ EV လာပြီဆိုတာねကျွန်တော်တို့အနေနဲ့ကEV နဲ့လူလိုက်မဲ့ဒီ charging infrastructure တွေလည်းထည့်ပေးထားရတယ်ကျွန်တော်က charging infrastructure တွေကိုလူထည့်မှာလဲပေါ့နော်ဟိုမှာလူတွေနဲ့ဝေးတဲ့နေရာလားနီးတဲ့နေရာလားဒါမှမဟုတ်ကျွန်တော်ရေရှမ်းသွားတဲ့နေရာလားဒါမှမဟုတ်accident တွေအများကြီးဖြစ်တဲ့နေရာလားအများကြီးပေါ့နော်အဲ့ဒီ infrastructure တွေစဉ်းစားရတဲ့အခါကျရင်လေဘာလို့သူက high pool တွေကိုအဲ့တော့ဟိုလူသေးစေနိုင်တာကလေဘယ်လောက်ဆိုသေးတာလဲဒီမှာဘယ်လောက်ဆိုရင်လူအန်တယ်ပြုစေနိုင်တယ်ထင်တော့24ကျော်ရင်တော့လူအနေပြုတာသိရစီအမ်ဘီယာအနေနဲ့ရောဘယ်လောက်အမ်ဘီယာအနေနဲ့ဆိုရင်30 mili 30 mili နော်အချို့ကစားလို့ရောဒီတင်နော်အားလုံးပြောတော့မဟုတ်ဘူးအဲ့ဒါပြောချင်ဒီမှာလည်းဘယ်ညာကောဘယ်ညာဆိုလို့ဟာလာနောက်ပိုင်းသူတို့မျိုးကြားလို့ရောဟုတ်ကဲ့ဒီလိုမျိုးအားလုံး9ယောက်ပြီးတော့ဒီလိုက်ကြကျွန်တော်မေးကြည့်တာဒီလိုဟာမြေတယ်ကဒီလိုအဲ့ဒါကိုပြရဖြစ်သွားampere ရဆိုရင်9 ampere လောက်ဆိုရင်ဒီလောက်ပဲဟိုအမ်ဘီယာဒီနောက်တဲ့ကြည့်သေးလားဒီဆိုရင်ဒီမှာဟာဒီမှာကတပည့်ကမိတ်ဆက်6ကြောင်းနဲ့6ကြောင်း9ကြောင်း10ကြောင်းအဲ့ဒီကြောင်းအဲ့6ကြောင်း10ကြောင်းကိုကြော်ရအောင်လာပါEB ရမှာပြောကြအောင် EB easy ပြန်ဖြူအောင်ကျော်ကဘလောက်ဆိုရင်သေးတယ်ထင်တော့မှန်မှားလားမသိဘူး5 ampere okay 5 ampere ဟုတ်ပြီအဲ့ဒါဂျွန်းကျော်ရင်လားမသိ
Ampere လဲ 1 ampere ဟမ် 1 ampere 1 ampere 1 milli ampere ဆိုရင်လူနည်းနည်းကျင်းစေတယ်ဟို5 ampere ဆိုရင်နည်းနည်းလေးထုံသွားတာတော့ပါတော့အဲ့လောက်ထိဖြစ်တယ် main ကလေးတွေတော့ကြကြလေးတော့ Google မှာဖတ်လိုက်တာဟုတ်လားအဲ့တော့ဟိုတိကျစာမြန်ကြီးတယ်နော်စာမြန်ကြီးတယ်အဲ့တော့မနေ့ပြန်နောက်တစ်ပတ်ကြာမေးမယ်အဲ့ဒါဘယ်လောက် ampere ဆိုရင်သိနိုင်လဲဆိုတာကိုလေ safety ရသိအောင်ပြန်စာဖတ်ခဲ့မယ်အဲ့ဒါဆိုရင်ဟုတ်ပြီနော်အဲ့တော့ဟိုမမေးနဲ့တော့ question အဲ့တော့အဲ့ဒါတွေဟိုမလုပ်ခင်ဒီဟိုပါနော်စင်ကာပူရဲ့ပြောင်းလဲလာတဲ့ခါ market အနေထားပေါ့နော်အဲ့ဒါလေးတစ်ချက်ကျွန်တော် case study လုပ်ကြအောင်ပေါ့နော်ကြည့်ကြအောင် Motorcycles, trucks, helicopters, and even ships. Electric vehicles are slowly but surely making inroads into the transportation industry. But is this enough to actually change the way we travel? In Singapore, there were more than 930,000 vehicles on the road in 2018. Only 707 of them were electric. That doesn't sound like much, but just 5 years before that, there were only 7 electric vehicles. That's a 10,000% increase. Now we're seeing more charging points and electric car sharing services popping up all around the island. But what about the rest of the world? Well, China, Europe and the United States led in electric vehicle or EV sales in 2018 with nearly 2 million electric cars bought between them. But they make up only a tiny fraction of the world's automobiles as a whole. In the Nordic countries, however, EVs are starting to command a sizable market share. Nearly 50% of Norway's cars are electric. Traditional automakers, startups, and even unlikely brands are hungry for a share of what they hope will be a lucrative market. Before we were using Monday.com, our team was drowning in work. Our days used to split between. In 2018, the top sellers were Tesla, Beijing Electric Vehicles, BYD, and Nissan. But the electric drive isn't confined to personal vehicles. Electric tuk-tuks and minicabs are also popping up all over the world. Not to mention hoverboards, segways, and even laptop-sized supercars that you can carry in your bag. But with more electric vehicles, you're going to need the infrastructure to charge them. Countries like the USA, China, and India are all laying out milestone targets for their electric car industry, whether in providing more charging points or phasing out carbon emission cars altogether. But that's only one part of the equation. As the electric vehicle industry grows, more talent and resources will be required. I visited electric vehicle expert Subodh Maisalka to find out more. So in a place like Singapore, the government is more inclined to let the private sector lead. In other countries around the world, where there's a overarching commitment towards the environment, the city has been more than willing to provide the charging infrastructure. As of today, EVs are much more expensive than a conventional petrol car. However, in the next 5 years, it is predicted that the cost of an EV would equal the cost of a petrol-driven vehicle. At that point, it will be a no-brainer for people to switch to an EV car. The main draw for a switch to electric transport is, of course, reducing our carbon footprint. But electricity still needs to be drawn from somewhere, and power plants aren't exactly pollution-free. 38% of the world's electricity still comes from burning coal, the source of energy that causes the most pollution. Americans still depend on coal to generate more than a quarter of its power, while it makes up about 60% of China's energy mix. With more electric vehicles and charging stations being built, demand for electricity will also increase. According to future projections, electric vehicles will cause global electricity consumption to rise 6.8% by 2040. This brings up the question of whether any positive environmental impact of an electric transportation system will be significant enough. If the savings just aren't there, will a global adoption be worth it? The switch from a petrol vehicle to a hybrid or a full electric will really save emissions by at least 20 to 30%.
So you'll see first buses which are hybrid, and then buses which are electric vehicles. And I think that would make a huge difference, and that would probably be the most sustainable form of transport that we would see going into the future. But there might be other factors hindering the mass adoption of electric vehicles. It would be impractical to build charging infrastructure in countries with mountainous terrain or incompatible electrical grids like Nepal or Pakistan. And let's face it, the range of electric passenger vehicles available on the market now remains modest. The motorcycle scene is also buzzing for a slice of the electric pie, with an array of dirt bikes, scooters and mopeds. Established marques like BMW, Vespa and Harley-Davidson are also joining the game. But just 11 months after the debut of Harley's fully electric motorcycle, the Livewire, the company has halted production after it discovered a problem with its charging mechanism. And Dyson, more famous for its vacuum cleaners and fans, has also abruptly cancelled its electric car project, citing difficulties in making it commercially viable. Despite Dyson's exit, traditional auto manufacturers and new players are pushing ahead with their plans. The list includes Apple with its rumored electric car project and Google's parent company Alphabet. It might mean that we can expect a few surprises in technological innovations. As interesting as it would be to watch heritage brands marry their distinct styles with electric capabilities, a loyal customer base might not be enough leverage for a foray into the electric industry, given the difficulties companies are now facing. But it's not just the consumers who will need to be won over. New electric car manufacturers have more barriers to entry, such as forming a network of suppliers and sales, which gives traditional automakers an edge. Electric transport has taken to the skies as well. I'm here at the Intelligent Transport Systems World Congress, surrounded by the latest revolutionary products in transportation, like this vertiport infrastructure for electric sky taxis. It may seem far-fetched, but not when you consider that there are already working electric aircraft. I caught up with Duncan Walker of Skyports and Volocopter's Florian Reuter to find out their plans to shape the future of air transport. Flying cars and flying taxis have been talked around for ages. And we looked across the technology spectrum and said, okay, what's changed to make this a reality now? And we looked at batteries, we looked at carbon fiber and how you can mold carbon fiber. And we thought, actually, now this is becoming a reality. The technology is there, it's available. We see so much progression on a number of technologies that are all coming together to have this tipping point where suddenly we are now able to build a vehicle like the Volocopter, which individually wasn't possible, 5 years ago. Volocopter, in collaboration with Skyports, aims to develop a commercial air taxi service in Singapore. There's a, I would say, global will to make this happen in order to enable CO2 or emission-free transportation. I think we have no choice but to become emission-free, and the only technological possibility we currently have is to go electric. We are absolutely convinced it's going to be a meaningful way of moving around cities. It's not going to be the solution and all cars come off the road immediately. We see it very much as an integrated part of the transport network. Back on the roads, electric vehicles still make up less than 1% of the billion vehicles being driven today. Disrupting that will take a bit of time. But now that there are more players and more solutions, we can expect more diversity, innovation and infrastructure in the scene. Which means you might be plugging into an electric city of the future sooner than you think. Hi, thanks for watching my video. Subscribe if you haven't already. ကြားလိုက်ရလား ကြားလိုက်ပါတယ် ကြားလိုက်ပါတယ် ကြားပါတယ်ဆရာ အင်္ဂလိပ်လည်းလေးစင်းအားကောင်းတာပေါ့နော် like ဆိုဆိုတော့ဟိုပါပေါ့နော်ဒါစင်ကာပူတွေမကပါဘူးအကုန်လုံးသူဟိုလုပ်ပြီးသွားပါပေါ့နော် compare လုပ်ပြီးသွားတာဆိုတော့ဟိုကျွန်တော် EV ဆိုတာနေပေါ့နော်ကားတယ်မဟုတ်ဘူးဒီကနေ့ကြိုမြင်ထားဖို့လိုတယ်ပေါ့နော်လိုက်မယ်ဆိုရင်ဒီဘက်ကအများကြီးလိုက်လို့ရပါတယ်အဲ့လိုမျိုးဒီမော်တော်ဆိုင်ကယ်အစားပြီးတော့အဲ့လိုပေါ့စကူတာလေးတွေဆိုပြီးရင်ကျွန်တော်ဒီဘက်ကနောက်ပိုင်းဆိုရင်လည်းတင်မောတွေပေါ့နော်ပြီးဒီဟွာတွေjet plane တွေပေါ့နော်အဲ့ဒါတွေအကုန်လုံးကလည်းဒါတွေကိုသူ transform လုပ်တော့မှာပဲလေတပြေးနဲ့အဲ့လိုမျိုးဆိုတော့ဟိုလုံးမယ်ဆိုရင်ဒီကနေ့မိသေးတယ်ပေါ့နော်ဒီ technique အပြောင်းလဲရလေခုချိန်မှာစတာပေါ့နော်အဲ့လိုမျိုး
အရှင်းနောက်နိုင်ငံတွေတော့ဟောဖြစ်ပြီးပေါ့နော်ကိုရီးယားခုမှစားတာပေါ့စားတာတော့လေအဲ့ဒါညီမတို့မှမဟုတ်ဘူးစားလုံးမှာအခုဒီမကဲနဲ့လုံနေတဲ့သူစင်ကာပူရီးယားနေပဲဖြစ်ပေါ့နော်အကုန်လုံးဘသူနေအကုန်လုံးအစ်စ်ကနေစားကြtechnician တွေအကုန်လုံးလည်းအခု EB တွေစားနေရပြီလေဘယ်ချိန်ဆိုရင်ဘယ်လိုတက်အမေးဆိုတာ training တွေပေါ့နော်စားနေပြီအဲ့လိုမျိုးပြောချင်တာဒီတို့ကအဲ့အကြောင်းလေးမိသေးတယ်အခုချိန်ဒီလေအဲ့လိုမျိုးအဲ့တော့စိတ်ဝင်စားကြလေကောင်းပါလေနော်ဆောနာသူပြောသွားတဲ့အချက်ဒီမှာဆိုရင်လေအပြောင်းလဲတွေအများကြီးပေါ့နော်စင်ကာပူရဲ့အခြေအနေလေးပေါ့နော်သူပြောပြတာဖြစ်တယ်ပေါ့နော်အဲ့တော့နောက်ပိုင်းကျရင်ဒီ infrastructure အနေနဲ့ဆိုရင်လည်းအဲ့လိုပေါ့နော်စင်ကာပူကဒီနှစ်ဆိုရင်ねဒီ charging 900ကျော်ပေါ့နော်900ကျော်installation လုပ်မယ်ဆိုတဲ့အခါကျ electrical engineer အများကြီးလိုပါတယ်အဲ့မှာဆိုရင် high voltage နဲ့ဆိုင်တဲ့ဟိုဟာတွေပေါ့နော်installation လုပ်တာတွေဆိုတာလေအဲ့လိုဆိုတော့တော်တော်လေးလည်းစင်ပြီးပါဒီဟွာတွေကုန်တော့လေစလည်းသုံးနေပြီအဲ့လိုမျိုးပြီးရင်ကျွန်တော်တို့ဒီဟွာပေါ့နော်စီးပွားရေးအနေနဲ့ဆိုရင်လည်းဒီဟွာပေါ့နော်အကုန်လုံးကဒီဟာကိုပြောင်းလဲပြီးသုံးရတဲ့အတွက်ကြောင့်ပေါ့နော်environmental အနေနဲ့ပေါ့နော် benefit ရနိုင်တယ်ပေါ့နော်ဟိုမှာသဘာဝပတ်ဝန်းကျင်ထိခိုက်တာတွေပါတော့သိမရှိဘူးပေါ့နော်အဲ့လိုမျိုးဆိုတော့ဒါကြောင့် EV ကိုစပြီးလောက်တာပေါ့နော်အဲ့တော့ market အနေနဲ့ဆိုရင်ねဘာတွေဖြစ်နိုင်မလဲပေါ့နော် future မှာဆိုရင်တော့ဒီကြတယ်ဒါ sustainable energy ဖြစ်တဲ့ layer စစ်တွေပေါ့နော်ဒီဟိုဟာတွေလေဒါတွေကနေရာယူလာမှာပေါ့နော်အဲ့လိုမျိုးဆိုတော့2021မှာဆိုရင် 45% ကကြော်လာပါပြီဒီတန်းကြလေ 45% ကဟွာပေါ့နော် fully EV ပုံတာတွေဖြစ်ကုန်ပြီပေါ့နော်စင်ကာပူမှာလည်းတပြေးနဲ့ EV တွေပြောင်းလာပြီခုဆိုပို့တော်ပြောင်းလာပြီပေါ့နော်အဲ့တော့EV တွေပြောင်းလာတာနဲ့အများဒီ public charging တွေလည်းအများကြီးရှိအောင်လုပ်ပါပေါ့နော်2021က public charging ဟွာပေါ့နော်1600ပဲရှိခဲ့တာပေါ့နော်သူ2030မှာသူ target အနေနဲ့ဆိုရင်ဒါ2800လောက်ဖြစ်အောင်လုပ်မယ်ပြောပါပေါ့သူနိုင်ငံတော့သေးတဲ့ခါကျအဲ့လောက်နဲ့လုံလောက်တာပေါ့နော်အခုတို့နိုင်ငံသားဆိုရင်တော့အများကြီးနေမှာပေါ့နော်အဲ့လိုမျိုးfew market ဖြစ်သွားပါလိအဲ့တော့အများကြီးပဲလုပ်လို့ရတယ်ဒီ wine နဲ့ပတ်သက်ပြီးတော့じゃလေကိုယ်အနေနဲ့လုပ်မယ်ဆိုရင်ပေါ့နော်အဲ့လိုအဲ့ဒီဟိုပေါ့နော်အဲ့လိုမျိုးလေးသူက target ထားတာတယ်ပြီးရင်ကျွန်တော်နောက်ပိုင်းကျဒီစင်ကာပူမှာဆိုရင်ဟိုပေါ့နော်အမြန်လမ်းလေးဖြစ်တယ်ဆိုရင် EV ဆိုရင်နည်းနည်းလေးဟိုလောက်တာမျိုးပေါ့နော် duty free ဖြစ်တာမျိုးတွေပေါ့ခါလေးလုပ်ပေးတယ်သူကအဲ့လိုမျိုးပေါ့အဲ့တော့ကားဝယ်ပြီးဆိုရင် tax တို့ရင် easy ရဲ့EV ရဲ့ဟိုပါပေါ့နော်ကားရဲ့အခွန်နည်းနည်းလေးကျတာမျိုးပေါ့နော်မဝယ်ခြင်းအောင်ပေါ့နော်အဲ့လိုမျိုးပြီးရင်ကျွန်တော်တို့EV တွေရဲ့ model တွေလည်းမြင့်လာတာမျိုးပေါ့နော်အဲ့ဒါမျိုးပြီးရင်ကျွန်တော်တို့ EV ရဲ့ဆေးရဲ့လည်းမြင့်တက်လာတာမျိုးပေါ့နော်အဲ့တော့じゃနောက်ပိုင်းဘာတွေရဲ့လူလာမလဲဆိုတော့ utility power တွေပေါ့နော်အဲ့လိုမျိုးတချို့ဆိုရင်တော့ကြောင့်utility တို့ OEMS တို့ပေါ့နော်အဲ့ဒီဟာမျိုးတွေမှာပေါ့နော် sustainable energy လောကတွေမှာinvest လုပ်ဖို့အတွက်လည်းပြင်ကြတယ်တချို့ကကြ EV ကို maintain ပါညာတွေလုပ်ဖို့ပြင်တယ်လို့ပဲတစ်ဖက်ကကြဒီ EV ရလာပြင်ပေါ့နော်EV ကိုသုံးရတဲ့အခါလိုအပ်တဲ့ဒီ power ဆိုတွေအတွက်လည်း invest လုပ်တာမျိုးတွေပေါ့နော်အဲ့ဒါမျိုးတွေပဲပြင်ဆင်လာတယ်ဆိုတာပေါ့နော်အဲ့လိုမျိုးအဲ့လည်းသိထားမယ်နောက်ကြရင်ဒါတွေကဟွာဖြစ်မယ့်ဟာတွေပေါ့နော်အားကောင်းလာမယ့်ဟာတွေပေါ့ဆိုတော့စင်ကာပူရဲ့eMobility ကိုကြည့်ကြအောင်ပေါ့နော်အဲ့ဒါဆိုရင်စင်ကာပူမှာဆိုရင်ねဟွာပေါ့နော်ဘယ်လောက်ရှိနေလဲပေါ့နော်အဲ့တော့ကျွန်တော်စင်ကာပူရဲ့ဒီဟွာ EV infrastructure တွေဆိုရင်2020မှာတိုးလာတယ်ပေါ့နော်ပြီးရင်ကျွန်တော်ဒီ electric သုံးတဲ့လူတွေလည်း2021မှာနည်းနည်းမြင့်လာတဲ့အတွက်ကြောင့်သူ carbon dioxide ထုတ်တဲ့ဟာနည်းနည်းလျော့လာတယ်ပေါ့နော်သူပြောချင်တာလေလူတွေအဲ့တော့သူတို့က petrol ကားတွေ diesel ကားတွေကိုတော့2040မှာဘန်းမှာပေါ့နော်အဲ့လိုမျိုးမရှိတော့ဘူးပေါ့နော်အဲ့လိုမျိုးပြီးရင်ကျွန်တော်တို့share လို့ခေါ်တဲ့ဒီဟွာပေါ့နော်ထည့်တဲ့တက်စီထည့်တဲ့ဟာတွေလည်းအခုပြောင်းလဲနေပြီပေါ့နော် EV charging network အနေနဲ့အခု DC charging ရော AC charging ရောအမှသုံးလို့ရတယ်ပေါ့နော်အဲ့တော့စင်ကာပူရဲ့ EV car market ဆိုရင်မတူပေါ့နော်2015ဆိုရင်ね190ပဲရှိခဲ့တာအခု2019မှာဆို1593တော့ရောက်လာပြီပေါ့နော်အဲ့လိုမျိုးရှင်းနေမြင့်လာပြီပေါ့သူ6%နေရလေလေဆိုတော့နောက်ပိုင်းကျရင်တော့ဒါဟောဖြစ်လိုက်ပြီEV နဲ့ပတ်သက်ပြီးတော့ဖြည့်နေများလာလိမ့်မယ်အဲ့တော့ EV ကရောင်းရတာနဲ့အများပေါ့နော်ကျွန်တော် charging market ကလည်းပါလာတယ်အဲ့တော့ကိုအဲ့ဒါလည်းသိထားမယ်နော်အဲ့လိုမျိုးအဲ့တော့ EV နဲ့ပြီးတာမဟုတ်ဘူးကျွန်တော်တို့အနေနဲ့charging station တွေ charging market တွေကိုဘယ်လိုလုပ်ရမလဲဆိုတာမျိုးကြီးကျွန်တော်တို့ လုပ်နိုင်နေဆိုရင်စီးပွားရေးပဲလုပ်လို့ပေါ့နော်နောက်တစ်ချိန်ကျရင်လေဟိုပဲလုပ်ကိုပိုင်စီးပွားရေးပဲလုပ်လို့ရတဲ့ဟာတွေအများကြီးပဲပေါ့နော်အဲ့ဒီဟိုပေါ်လာတာပေါ့နော်ဒီပညာနဲ့ဆိုတော့အဲ့လိုစင်ကာပူမှာဆိုရင် EV charging point တွေဆိုရင်2019ကသုံးတာလို့ပေါ့နော်1600ပဲရှိခဲ့တာတဲ့ဒီဘွာမှာဆိုရင်တော့
2000ဒီဟိုပါတော့မြင့်လာပြီပေါ့နော်အမှဆိုရင် public AC charger ကတော့ 80% ရှိရနော်public DC charger ကတော့ 20% တိရှိတာပေါ့နော်အဲ့လိုမျိုးဆိုတော့ဒါကဘာပြောချင်တာလဲဆိုတော့ကကြပါတော့ဒီကျွန်တော်တို့သူတို့နိုင်ငံကတော့ဒီဖက်ကြတော့တော့သိလို့မမဟုတ်ဘူးပေါ့နော်သူတို့တွေကじゃနိုင်ငံလေးကျင်းတဲ့အခါကြလေအချိန်ဝန်ထမ်းတွေနဲ့ရွေးလိုက်ပြီးဆိုတာနဲ့ရောက်တာဆိုတော့じゃဟိုဖြစ်တာပေါ့နော်အဆင်ပြေတဲ့သူ public charger များထည့်တိုင်းလို့သူကအဆင်ပြေတဲ့ပုံစံမျိုးပေါ့နော်ဒီဟွာတွေကじゃဖက်charger တွေဆိုတော့ highway တွေပါလေအဓိကထားတာမျိုးလေကိုကခရီးသွားနေတဲ့အမြန်ရောက်တော့မှမျိုးဆိုရင်ဖက်charger တွန်းလိုက်မှာချက်ချင်းကိုသွားခြင်းနဲ့မှန်မြန်ရောက်တာမျိုးပေါ့နော်အဲ့လိုမျိုးဆိုတော့နေတာပေါ့နော်အဲ့ဒီပမာဏလေအဲ့တော့ battery charger ဟိုမှာဆိုရင်ねသူကဟွာလေးနဲ့သူထားပါပေါ့နော်ဥမာကျွန်တော်က charger လေးသက်ရှိရဆိုရင်ဒီဟွာမှာဆိုရင်ဘယ်လောက်ထိသွားနိုင်တယ်ပေါ့နော်ဒီကားတွေစုပေါ့ဟိုကီလိုမီတာကိုပြောပြတာနော်နေဘူးပေါ့အဲ့တော့ပြီးရင်ကျွန်တော်တို့35ခု location 35ခုဆိုရင်လည်းကာဗွန်ဒိုင်အောက်ဆိုက်ကတလောက်ပေါ့နော်တသိန်းနဲ့မှ64,400ပေါ့နော်အဲ့ဒါရောကြသွားတယ်ပေါ့နော်သူဒါခမန်းတာတွေပေါ့နော်ပြီးရင်ကျွန်တော်တို့ဟိုဒီမှာတက်ပြီးသား session တွေပေါ့နော် complete ဖြစ်တာတွေပေါ့ပြီးရင်ကျွန်တော်တို့ဟိုပေါ့ charging လုပ်တဲ့ပမာဏပေါ့နော်အဲ့ဒါတွေအကုန်လုံးဒါသူတို့ကတော့ case study ဆိုတော့じゃအကုန်ထည့်တာပေါ့နော်အဲ့တော့ကျွန်တော်တို့ဒီစင်ကာပူမှာရှိတဲ့ EV ကားတွေပေါ့နော်အများကြီးပါ Honda တို့ BMW တို့သူကတော့နည်းနည်းလေးဟိုပေါ့နော် luxury ဘက်လည်းပါတယ်ကားတွေပဲစီးတာဆိုတော့じゃလေအဲ့ဒီအမျိုးအစားတော့စုံပါပဲခုနောက်မှရောက်လာတဲ့ကားတွေပါလေအဲ့လိုအဲ့တော့ဒီ EV ကားတွေရဲ့ cost ပေါ့နော်ကျွန်တော်တို့ဒီဟွာတွေကmarket မှာလည်းဒီ EV ကားတွေနောက်ပိုင်းဟိုချိန်လံများလာပြီပေါ့နော်ကားတွေပဲဖြစ်ဖြစ်ဒီဘက်ကbusiness truck ပုံစံမျိုးတွေပေါ့နော်အဲ့ဒီဟာလေးပဲဖြစ်ဖြစ်သူတို့နောက်ပိုင်းချိန်လံတွေများလာတဲ့အခါကျရင် EV တွေရဲ့ဟိုပါပေါ့နော်ကုန်ကြမ်းစီတွေကပေါ့နော်နည်းနည်းလေးတက်လာမှာပေါ့နော်အဲ့လိုမျိုးအပြင်ကျွန်တော်ဒီ charging installation လုပ်တဲ့အခါကျရင်လေ private လားဒါမှမဟုတ် government လားဆိုတာမျိုးပေါ့နော်အဲ့ဒါလေးလေကွာသွားမှာပေါ့နော်အဲ့လိုမျိုးဆိုတော့ပြီးရင်ကျွန်တော်တို့ဟိုအများစုက government လုပ်တဲ့ဟာတွေများပါတယ်ပေါ့နော်ဒီ charging battery မှာဆိုရင်ဒါလေအဲ့လိုမျိုးပြီးရင်ကျွန်တော်တို့maintenance လုပ်မဲ့ပေါ့နော် workshop တွေပြန်နှံ့ရှိမှာလဲဆိုတာမျိုးပေါ့သူတို့အဲ့ဒါတွေစဉ်းစားတာပြီးရင်ကျွန်တော်တို့electrical infrastructure တွေပေါ့နော်အဲ့ဒါတွေကိုသူတို့စဉ်းစားတာဖြစ်တယ်ဆိုတော့ဘယ်လိုပဲဖြစ်ပေါ့နော်စင်ကာပူကတော့သေးတဲ့ခါကျကျွန်တော်အနေနဲ့သူတို့ပုံစံတော့တက်လို့မရဘူးပေါ့နော်တွက်မယ်ဆိုရင်ကျွန်တော်နိုင်ငံအနေနဲ့တွက်ရတာမျိုးပေါ့ဒါပေမဲ့EV တွေခုနည်းနည်းလေးရှိရတော့မှာတဲ့ 0.2% နဲ့ပေါ့နော်ကား population တော့သူကဟိုတော့ဖြစ်တာပေါ့နော်short ချပေးနိုင်တယ်ဆိုတာမျိုးလေးသူတို့study လုပ်ထားတာပေါ့နော် case study လုပ်ထားတာပေါ့နော်အဲ့တော့ EV တွေကိုပြောင်းလဲသုံးဖို့အတွက်ဆိုရင်ဘယ်လိုမျိုးပေါ့နော်ဘယ်နေရာတွေမှာcharger တွေကိုအများဆုံးထားမှာလဲပေါ့ကျွန်တော်က home charging တို့မှာဆိုရင်apartment တို့ခောက်တို့ရှိရလေ home charging တွေသုံးလို့ရတယ် slow charge ခေါ်ပါတော့wireless charger တွေဆိုရင်လည်း office တွေမှာလည်းထားလို့ရတယ်လေပြီးရင်ကျွန်တော်တို့public charging တွေဆိုရင် shopping mall တို့ထမင်းဆိုင်တွေပေါ့နော်အဲ့လိုမျိုးပြင်ပန်းခြံတွေပေါ့ခြား public area တွေပေါ့နော်highway charging တွေဆိုရင်လည်းမတူပေါ့နော်သူတို့ဟိုတွေပေါ့နော်share လို့အဲ့ဒီ highway မှာရှိတဲ့တွေပေါ့နော်အာသွန်ဆိုင်တွေပေါ့အဲ့လိုပုံစံမျိုးလေးလည်းထားလို့ရတယ်ဆိုတာမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ဒီအသုံးပြုတဲ့အခါကျရင်ဈေးနှုန်းလေးတွေပေါ့နော် charging အသုံးပြုတဲ့ဈေးနှုန်းလေးတွေကျွန်တော်သိရလိမ့်မယ်အပြင်ကျွန်တော်ဒီဟာကအခုသုံးလိုက်တဲ့ EV ကားက safety ဘယ်လောက်ရှိပေါ့နော် safety ဆိုတာကိုယ့်အတွက်လည်း safety ဖြစ်တယ်လို့ပေါ့နော်မောင်းတဲ့ driver ကို safety ဖြစ်တယ်လို့ကားရဲ့ lifetime ပေါ့နော်သူရဲ့quality safety ဖြစ်ဖို့လည်းလိုတာမျိုးပေါ့ညီမတို့နဲ့ဖုန်းတစ်လုံးဝယ်တယ်ဆိုရင်ကျွန်တော်အများကြီးစဉ်းစားရတယ်လေငါသုံးချင်တဲ့ဖုန်းကဈေးနှုန်းရောပထမဆုံး price ကိုစဉ်းစားမယ်လေပြီးရင်ကျွန်တော်တို့ဟာတွေကြီးအောင်မှာဖုန်းဝယ်မယ်ဆိုရင်ညီမတို့ battery ဘယ်လောက်ခံbattery ဘယ်လောက်ခံတယ်ပြီးရင် storage camera ဘယ်လောက်ကောင်းလဲဟုတ်ပြီပြီးရ camera ဘယ်လောက်ကောင်းလဲဟုတ်ပြီနော်ဟုတ်ကင်မရာတွေရော display size တို့အဓိကတော့ဈေးနှုန်းတော့ကြည့်ဈေးနှုန်းနဲ့ SoC SoC ဟုတ်တယ်နော် stereo ချတော့ resolution ဟုတ်ကဲ့ resolution လည်းကြည့်ရနော်ဆိုတော့
အဲ့လိုပါပဲကျွန်တော်ဒီကား EV ကားစင်းဝယ်တော့မယ်ဆိုလဲအဲ့လိုအရေးကြီးတဲ့အချက်တွေတော့သူကြည်ရမှာပေါ့နော်အဓိကတော့ SOC စောနာညီပြောတဲ့တယောက်ပြောတဲ့ဟွာပေါ့နော်ဒီ charging ဘယ်လောက်လုံးနိုင်မလဲဆိုတဲ့ဒီ battery ရဲ့ capacity ဒီ site တွေကိုကြည်ရမျိုးပေါ့ဘာလို့အဲ့ဒါနည်းနည်းအရေးကြီးတာလေကျွန်တော် laptop တစ်လုံးဝယ်ပြီဆိုရင်ဒီ laptop ကအားဘလောက်ခံမခံဆိုတာကိုအရင်မေးကြတာလေအဲ့ကြောင့်သူ scan နေပါဆိုရင် laptop ဟွာဘလောက်ပဲခံပါတယ်ပေါ့နော်အဲ့ဒါမျိုးသိမွေးချင်ကြဘူးပေါ့နော်မလားကွာသုံးချင်တာနည်းနည်းအချင်းကြသုံးချင်တာမျိုးဆိုရင်လေ laptop ကအလုပ်လုပ်နေမှာကွတ်ဆိုပြီးကြရင်ပြီးကြပါလိမ့်ပါလေလို့ပြီးနောက်ပိုင်းဒါကြောင့်ဒီ iPhone ထုတ်တဲ့ဖုန်းတွေဆိုရင်လေသူတို့ကြော်ညာပြီဆိုရင်ဘက်ထရီကိုအသားပေးပြောပါလေသူတို့နောက်ဆုံးဒီထွက်တဲ့ iPhone ဆိုရင်သူဘက်ထရီဘယ်လောက်ခံပါတယ်ဆိုတာမျိုးပေါ့နော်ပြီးရင်အားသွင်းလိုက်ပြီဆိုရင်မြန်နာမှပေါ့နော် test လို့ထိလိုက်တာနဲ့ချက်ချင်းပြီးပါတယ်ဆိုတဲ့အကြောင်းကိုသူတို့ AM စောင်းပေးပြီးအဲ့ဒါကိုကြော်ညာတယ်လေအဲ့တော့အဲ့ဒါမျိုးမှဒါလည်းလူတွေလည်းပူကြိုက်တာပေါ့နော်အားခဏသွင်းနေရင်လေဟိုမသွင်းကြဘူးပေါ့နော်ဘာတော့မဟုတ်ဘူးတဲ့အရေးတဲ့အကြောင်းနဲ့ဆိုရင်အားကုန်ပြီဆိုရင်အဆင်မပြေဘူးလေဖုန်းတော့ရှိတယ်ဒီကောကလည်းအားမရှိရင်ဘာမှလုပ်မရတဲ့ခါကျဒါပေမဲ့ဟိုဒီနေ့ကညနေတော့ဟိုပြောသေးရနေအားသွင်းရတာတော့မဆန်းရဘူးနော်ညီလေးဆန်းပြရတော့မသိဟိုဒီတော့မှနာမည်ကြီးတယ်ပြောသေးတယ်လို့သူကနဲ့ငွေကြေးသေးလည်းစိုက်ပြီးတော့ပေါ့နော်ပြီးရင်ဖုန်းလေးနဲ့တာလေးနဲ့ချိတ်လိုက်တာအားဝင်သွားတယ်ဆိုပြောချင်တာပေါ့နော်အားလေအဲ့လိုမျိုးသွင်းထားမှအားရှိတာဆိုကြလေအားမကျင်လေဒီကဖုန်းကအားကုန်သွားရင်လည်းမအသုံးဘူးလေ useless ဖြစ်တာပဲအဲ့လိုပါပဲဒီကားလေကျွန်တော်တို့အနေနဲ့ကကိုကသွားချင်တာမန္တလေးကိုခောက်တော့ခောက်ပြီဒါပေမဲ့ကားရဲ့ battery site ကသေးနေတဲ့ခါကျခဏအားသွင်းနေရမှာဆိုရင်မလွယ်ဘူးပေါ့နော်အဲ့လိုပုံစံမျိုးပေါ့ကျွန်တော်တို့အနေနဲ့ကအဲ့ဒါမျိုးကြီးနောက်ပိုင်းကြရင်ပေါ့နော်ကြည့်တယ်ပေါ့နော် safety အနေနဲ့ဆိုရင်ပြီးရင်အဲ့ဒီ battery ရဲ့သက်တမ်းဘယ်လောက်ခံတာလဲပေါ့နော်ခဏ battery ရဲ့power shutdown ကြသွားတာမျိုးပေါ့နော် battery မကောင်းဘူးဆိုတာမျိုးမဖြစ်အောင်ပေါ့နော်အဲ့တော့ကားရဲ့ဒီ EV ကားရဲ့အသက်ကကြbattery ပါတယ်ဗျာပြီးကျွန်တော်ဒီဟွာပေါ့နော်motor control ဘိုင်းပေါ့နော်အဲ့ဒါမျိုးလေးပါတယ်သူအဓိကတော့ battery ကိုအဓိကအသားပြီးပြောတာပဲအဲ့လိုမျိုးအဲ့တော့ဘယ်လောက်ခံနိုင်တယ်ဘယ်လောက်အားကောင်းပြီဆိုမှသာလေသူရဲ့ဟိုဘယ်လောက်ခီးကိုရောက်နိုင်ပါတယ်ဆိုတာမျိုးပေါ့နော်ကြော်ညာကြတာလေ Tesla ရဲ့ကားကြော်ညာတွေမှာဆိုရင်အဲ့လိုဆိုတော့ပြောချင်တာကတော့ပေါ့နော်တရားမျိုးတွေ safety ဆိုတာနဲ့အကုန်လုံးကြည့်ရမှာပေါ့နော်ကိုယ့်ရဲ့တချို့ကြလဲကျွန်တော် EV ကားရဲ့ဟိုပါပေါ့နော်ထုတ်လုပ်တဲ့နိုင်ငံပေါ်မူတည်ပြီးတော့ထုတ်လုပ်တဲ့အသုံးပြုတဲ့ပစ္စည်းတွေပေါ်မူတည်ပြီးတော့လူတွေစိတ်မချရရင်အများကြီးလေကျွန်တော်မိုးရတယ်မှာက charging ကိုအားသွင်းမယ်ဆိုကြပါစို့တကယ်လို့ကိုသုံးလိုက်တဲ့ဒီ grip ပေါ့နော် hand grip တွေအကုန်လုံးကဈေးချိုပြီးတော့ပေါ့နော်ဟိုဟာဖြစ်တဲ့ဟာတွေပေါ့နော်safety မရှိတဲ့ပစ္စည်းမျိုးဆိုရင်ကန့်ပါလေကားနောက်မှာဟုတ်တယ်မှာကိုကရင်ကန့်ပါပေါ့နော်အဲ့လိုမျိုးအဲ့ဒါမျိုးတွေစားသူကဟွာလုပ်လို့ရတယ်ပေါ့နော်safety ရဆိုရင်ကြည့်ရတာမျိုးပေါ့နော်ကားရောကိုရောနော်အဲ့လိုမျိုးအဲ့တော့ EV ကားဖြစ်တဲ့ကြောင့်အရင်တော့လို့ဟိုmechanical ကားတွေလို့အရန်ကြီးတော့မလုပ်ဘူးပေါ့နော်မိုးရတဲ့ condition တွေမှာဆိုကြောက်ရတာတွေရှိရလေအဲ့လိုမျိုးဆိုတော့ပြီးရင်ကျွန်တော်တို့invest လုပ်တဲ့ကနေလည်းဒီ sustainable energy ပေါ်မီကိုဖို့ပေါ့နော်ဥပမာကျွန်တော်က EV တော့ထုတ်လိုက်ပါတယ် carbon dioxide မထုတ်ချင်လို့ဒါပေမဲ့သူ့ကိုထုတ်တဲ့ power ကြရင်လည်းဒီလိုမျိုးကြောင်မီသွေးစိတ်ုံတော့ရတာမျိုးတွေတို့တကယ်သဘာဝဘဝညိုထိခိုက်နိုင်တဲ့ဆွမ်းအားတွေရတယ်ဆိုရင်လည်းမထူးတော့မထူးဘူးပေါ့နော်ငချင်းစီနဲ့ငချင်းကြောက်လို့ပေါ့MB ဒီ mechanical ကားတွေလို့ဖြစ်သွားတာမျိုးပေါ့သူကလည်း carbon dioxide တွေထုတ်တယ်ပြီးရင်ဒီဟိုကEV ရတော့မထုတ်ပေမဲ့ဒီသူ့အားပေးမဲ့ဟာလေးတွေထုတ်နေတာမျိုးဆိုလည်းမကင်သေးဘူးပေါ့နော်ဆိုတော့အဲ့ဒါကြောင့်ဒီ sustainable energy ဆိုပြီးတော့အရင်ခေတ်စားလာတဲ့နောက်ပိုင်းညာလေဒါကြောင့်စင်ကာပူမှာအလုပ်ရတော့တဲ့လူတော်များဆို solar system နဲ့ရတော့တဲ့လူတွေများတယ်အဲ့လိုမျိုးပေါ့နော် solar နဲ့ရတယ်ဆိုတာကြsolar တို့ပေါ့ဆိုတာလေ sustainable energy လေအဲ့တော့စင်ကာပူအခုကျွန်တော် ATV မှာမီးပေးထားတယ်အခုကျွန်တော်ခန့်နဲ့မီးလင်းနေတယ်ဆိုရင်သူတို့အဲ့ဒီမီးကူလုံးကဒီ block ကဒီ solar system ကြောင့်ရတဲ့မီးနဲ့ပဲသူကမီးထွန်းလိုက်အဲ့လိုမျိုးသူတို့ဒီဟိုင်းနဲ့ပတ်သက်ပြီးတော့တကူတကကြီး operator တွေ generator တွေလဲစရာမလိုသူကအဲ့လောက်တင်အောင်လူနိုင်ငံရဲ့ဟိုလောက်ထားတာပေါ့နော်ဒီ sustainable energy ကိုလေဟိုတော်တော်လေးကိုဟိုအားကူတာအဲ့တော့ကျ 80 ဘန်းမနေဘူးရှိလေစင်ကာပူမှာ ADB တိုက်ခန်းနေရနေဘူးအဲ့ဒီတိုက်ခန်းတွေအပေါ်တော့မှာအကုန်လုံး solar တွေသူက solar system တွေပါအဲ့လိုပဲလမ်းမီးတိုင်းတွေထွန်းလာတယ်မလားအဲ့လမ်းမီးတိုင်းတွေအကုန်လုံးကလည်းဒီ solar system နဲ့ဝယ်သွားတယ်စင်ကာပူကလည်းပူတယ်လေသူရသေးဘူးကနင်းကြရရတယ်တော့မဟုတ်ဘူးဆိုတော့ဟိုဖြစ်တာပေါ့နော်ဟိုပြည့်လွယ်တယ်သူတို့ဟိုရတယ်လေအားရင်ပြည့်လွယ်
ပြီးရင်သူကနေရာမရှိတော့ဘယ်နေရာတွေတောင်လုပ်တော့ဆိုတော့နောက်ပိုင်းကျရေတူလောင်ငိမ့်တွေရှိရလေဒီစင်ကာပူပေါ့နော်ရေဝဲမဝဲတော့အောင်ဆိုတော့သူကတဘာဝအင်းပုံစံမျိုးပေါ့နော်အဲ့ဒါယူသူကတူလောင်ထားအဲ့ဒီတူလောင်ထားတဲ့ခါကျအဲ့ဒီတူလောင်တဲ့အေကာရင်နေတာပေါ့အဲ့ဒီအေကာရင်လွတ်နေတဲ့ခါကျအဲ့ဒီနေရာတွေပေါ့သူကဆိုလာတွေထပ်ဆင်အဲ့လိုမျိုးပေါ့နော်လုံးဝနေရာလိုမထားဘူးပေါ့နော်ပင်လယ်တွေတချို့ပင်လယ်နေရာတွေဆိုရင်လည်းနေရာလိုမထားဘူးသူကလုပြီးဖြစ်ပါနဲ့အဲ့ဒီ solar တွေထည့်ပြီးထားတယ်အဲ့လိုအဲ့တော့sustainable energy ကိုပေါ့နော်အရန်ဟွာဖြစ်တယ်သူတို့အရန်ဟွာပူတော့ပေါ့နော် view site တာဒါပေမဲ့လောက်လာဆိုမလောက်ဘူးလေပဲစင်ကာပူကနေတဲ့ဟွာမှာမဟုတ်တာသူတို့အသုံးပြုတဲ့မဂါဝတ်ကမနေဘူးလေဒီကျွန်တော်မြန်မာနိုင်ငံရဲ့ဟွာပေါ့နော်အစာပေါင်းများစွာသူသုံးတာဒီနိုင်ငံနေထားကြဆိုတော့ဘယ်ကနေသူတို့ယူအောင်ဆိုတော့ဒီ Australia နေဝယ်လေဒီ layer စစ်ကိုလေဘယ်လိုရအောင်ဆိုတော့ဩစတြေးလျကသူကဟွာရှိလေကန်နာကနေမြေတွေရှိအဲ့ဒီကန်နာကနေမြေတွေမှာအကုန်လုံးပဲသူကဟွာချတာလေ solar system တွေချတာပေါ့နော်ဟွာမယ်တဘာဝ sustain ရမယ်ဟွာတွေပေါ့နော်solar ပြားတွေနေပြင်ဒီလေအားလက်စစ်တွေလည်းပါတာပေါ့နော်အဲ့လိုမျိုးအဲ့ဒီရလာတဲ့ power တွေကိုစင်ကာပူကိုတိုင်းရိုက်ပြီးပင်လယ်အောက်ကနေပေါ့နော်ကျိုးတွေ့ပြီးတော့လေအဲ့သူတို့ဒီ Australia နဲ့တကယ်ဟွာဆိုစင်ကာပူဆိုရင်သူကပင်လယ်ပဲချတာတကယ်ကြလေမြေပုံရကြည့်မယ်ဆိုရင်အဲ့တော့သူအဲ့ဒီကနေတိုက်ရိုက်တွေ့ပြီးတော့စင်ကာပူကိုပြန်ရောက်လာဟွာနေပေါ့နော်မဖြစ်နိုင်ဘူးတော့မတွေးနဲ့နော်ဘာလို့မြန်မာပြည်ကက်ပိုင်လိုက်နေပြီဟွာတရုတ်ကြီးရောက်သွားတာဆိုတာမျိုးလေအဲ့ဒါပုံစံမျိုးပေါ့နော်ဒီညီရောက်မှာပဲသူကဆက်သွယ်သွားတာပေါ့နော်အကောင်လုံးကညာလေဆိုတော့ပြောချင်တာပေါ့နော်အဲ့လိုနောက်ပိုင်းဒီ sustainable energy ဆိုတာအရင်ကိစ္စလာမယ်အဲ့လိုမျိုးအဲ့တော့ကိုယ်အနေနဲ့ကအဲ့ဒါရင်းနဲ့ပတ်သက်ပြီးတော့လေ့လာထားလို့ရတယ်ဒီပညာနဲ့ပတ်သက်ပြီးတော့လေလို့ပြီးရင်ကျွန်တော်တို့ရေအားလဲစစ်တို့လေအားလဲစစ်တို့ပေါ့နော်ဒီထဲမှာအရင်တော့intention ဆင်းခဲ့တဲ့လူတွေဆိုလည်းသိမှာပါအဲ့ဒီနေရာတွေသွားတဲ့ခါကျလေလို့ဟိုက်ဒရိုပါဝါတွေအကြောင်းတွေနော်အဲ့တော့ဒီ EV တွေရဲ့ benefit ကကြပေါ့နော်ကျွန်တော်တို့ဒီ maintenance cost ကတော့တော်တော်လေးဟွာဖြစ်တာပေါ့နော်နေတော့တာမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ flu ပေါ့နော်ဒီ C တွေ grade တွေကိုထည့်ပြမလို့တော့ဘူးပေါ့နော်ကိုလန်တစ်ခုပဲထည့်ရုံပဲပြီးရင်ကျွန်တော်တို့ကwine filter တို့ air filter တွေပြီးရင်ဒီspark point တွေပေါ့နော် flat တွေဒီ timing bed တွေပေါ့နော်ဒါကတော့ mechanic တွေကပူတည်ရနော်ဒီ timing chain လဲတာပဲပေါ့နော်အဲ့ဒီ timing bed တွေပါဆိုရင် timing chain လဲဖို့ဆိုတော့ time bed တွေဟာတွေပဲလေ timing ဆိုမှတော့တကယ် time bed ပါပဲနော်အသေးသေးမမလေးတဲ့ကျွန်တော်တို့ဒီ Mitsubishi စကြိုင်းတော့အဲ့လို train ပြရလေတော်တော်လောက်ယူရတယ်ငါမလုံးနိုင်လောက်ဘူးတော့တွေကကိုဒီကန်ခဲ့တာတီးတီးမမ easy ဟာလေးတယောက်တကယ်လေတိုက်ရင်တော့လွတ်မရလေးဝါကြကြီးကြီးမားမားကြီးနေလားအားနေအင်းနဲ့ဖြုတ်ပြူတက်ရတာမျိုးကြီးပေါ့နော်ဆိုတော့ပြောချင်တာအဲ့ဒီຢာတွေတော့မရှိတော့ဘူးเนาะအဲ့ဒီဒုက္ခတွေတော့လွတ်သွားဆိုတော့ EV ကဒီမိန်းကလေးတော်တော်လေးအသိပြီးလောက်တယ်ဟောတော့တီးတီးမားမားလေးနဲ့လောက်လာဆိုတော့ကြာလေဒီမော်တာတစ်ခုလုံးတော့မှအလေးချိန်အရင်မများဘူးဒီ8 kg လို့ပါလို့ဆိုတော့နိုင်တာပဲလေတနိုင်တစ်ပိုင်းလေးเนาะအဲ့လိုဆိုတော့အဲ့ဒီဒုက္ခတွေတော့မရှိတော့ဘူးเนาะဒုက္ခတွေပေါ့ compare လုပ်မယ်ဆိုရင်လေအဲ့ဒါတွေမကြည့်တဲ့အတွက်ကြောင့်ကုန်ကြစိတ်ကတော့တက်တာသွားပါเนาะပြီးရင် servicing ဆိုရင်လည်းအမြဲတမ်းလုပ်နေကြမလို့တော့ပေါ့เนาะဘာလို့နှစ်နှစ်တစ်ခါပုံစံမျိုးပေါ့เนาะလုပ်ကြရတာဒါကတော့ထုတ်တဲ့ product ပေါ်မူတည်ရပေါ့เนาะနိုင်ငံပေါ်လည်းမူတည်လိမ့်မယ်အဲ့လိုပြီးရင်ကျွန်တော်တို့brake system တွေဆိုလည်း regenerative brake တွေဖြစ်နေတဲ့ကြောင့်ပို့ပြီးတော့ safety ဖြစ်လာတာမျိုးပေါ့เนาะအဲ့လိုအဲ့တော့မလေးရှားရဲ့ eMobility ဆိုရင်လည်း2ပေါ့เนาะသူလည်းမလေးရှားလည်းစင်ကာပူနဲ့ကတ်နေရပဲသူတို့ကလည်းဒီလိုမျိုးလေးပေါ့เนาะတိုးတက်လာတဲ့ပမာဏလေးတွေရှိတယ်ပေါ့เนาะသူတို့အကုန်လုံးကလေအဲ့တော့နောက်ပိုင်းကြပေါ့เนาะအဲ့ဒီတိုးတက်လာတဲ့ဟွာကြီးနဲ့ပတ်သက်ပြီးတော့ဘယ်လောက်ရှိမလဲပေါ့เนาะဒီ case study တွေပဲသူကသွားမှာပေါ့သွားတဲ့ခါကျရင်လေဘယ်နိုင်ငံရဲ့အခြေအနေကဘယ်လိုရှိတယ်ပေါ့เนาะပြီးရင်ကျွန်တော်တို့ဘယ်နိုင်ငံကတော့ဘယ်လောက်အသုံးပြုသွားရလဲဆိုတာမျိုးဆိုတော့အဲ့ဒါကြီးမသွားခင်ပေါ့เนาะကျွန်တော် case study တစ်ခုပြပေးမယ်ပေါ့เนาะအဲ့ဒါလေးချားပြစကားကြေပြောနေတဲ့ H နေပါလေသူရတယ်ဟမ် H နေကြလား Rachel ရှင်းနေပါဦးဆရာ ဟုတ်လား ဟုတ်လား ဟုတ်ပါတယ်
You're this close to sending your idea out into the world. Create something brilliant. အဲ့တော့ဒီကုန်ကြမ်းတွေပေါ့နော်ဒီ EV ဝယ်ထားမယ်ဆိုရင်ဟိုဖြစ်မဲ့ကုန်ကြမ်းစိတ်ကိုအရင်သွားကြည့်လိုက်မယ်နော် Electric vehicles in the world grew from 17,000 to 7.2 million, or 1% of the global car stock. By 2040, this is predicted to rise to 31%, or 500 million, on the promise of a greener and cleaner future. The rise of electric vehicles is here. Electric vehicles, or EVs, is the most promising clean energy vehicle technology today. But to understand why and how they will impact Singapore, there are two big issues to think about. One, will consumers switch over? And two, how effective are they in tackling climate change? In 2020, EV sales in Thailand reached about 37,000 units, or 10% of all passenger vehicle sales. In Singapore, only 1,274 EVs ply the roads, just 0.2% of the total car population. But they are drawing far more attention than before. New cost subsidies and tax rebates from the government are aimed at driving EV adoption. But are these enough to win consumers over? This is Jie Ming. He has been driving for over 10 years and switched over to a plug-in electric vehicle 2 years ago. Compared to normal petrol car when I was driving 2 over years ago, the savings is actually about more than half. So not counting maintenance, not counting the brake pad savings. Another cost that has been reduced is maintenance fees. EVs have fewer moving parts, so no filter to change or spark plugs to renew. Nowadays, smartphone, we charge whenever we can. So the same theories can bring over to electric vehicle. For petrol car, you run until empty, then you go for refuel. But actually for electric vehicle, you can even charge 50%, 30%. Charging stations seem to be everywhere today. 1,900 of them, a healthy 2:1 ratio for EVs. But fast forward 10 years and the ratio jumps to 5:1, 300,000 EVs to 60,000 charging stations. EV owners might find it harder to find charging points that easily in 2030. Fast charging will be preferred options now because normal charging are not as much in the normal car park. You can actually go to shopping malls and you can do a quick top up for 1 hour. You can go for grocery shopping, you can go for a meal and come back with a good range of charge. In Singapore, 81% live in public housing with public car parks. Even if cars are not charged nightly, for each charging point to support more than one EV, it would require a complex system of subscription, payment, and electricity allocation. And what would be the strain and impact on Singapore's power grid? Is there a need to upgrade power at a distribution and source level? Perhaps one compelling reason to switch is the zero carbon footprint an EV emits. Road transportation accounts for 15% of total carbon emissions globally. Every fuel-driven car replaced for an EV leads to quieter roads and cleaner air. The emission difference? Here's a comparison with Jie Ming's car and its fuel-driven equivalent. EVs will definitely help to reduce Singapore's carbon emissions, but probably not as much as most people would think. So it's mainly because EVs will just shift the emissions from the vehicle to power stations. The catch-22 for Singapore, though, is its 95% reliance on natural gas to produce electricity. Our power stations produce electricity by burning natural gas, which is a clean but still a fossil fuel. So what that means is that we can save at most around 1.3% of our emissions. So the fundamental and more important change is that our electricity production needs to be from renewable energy still, but that will take a lot more time. Unlike Vietnam, where hydropower and renewable energy sources are abundant, high cloud cover or lack of wind or fast-flowing waters make it hard for Singapore to harness renewable energy. Lithium-ion batteries power smartphones and laptops. They also drive EVs. Besides lithium, nickel is now a key component, packing more energy at a lower cost so vehicles can travel longer distances. To meet the rising EV demand, millions of new battery packs will be built, leading to a lithium and nickel mining boom that harms the environment greatly.
There is always an environmental impact associated with all mining operations, and this is no different when mining for rare earth elements required for EV batteries. And there's a lot of energy expended to extract and process these rare earth elements as well. And that's the main reason why we see an upfront carbon emission loaded to the manufacture of EVs. Manufacturing EVs can result in 60% more carbon emissions than petrol vehicles, but this carbon debt will be paid back after years of driving. An EV battery's lifespan, however, is more complicated. At the end of the life cycle of the EV batteries, it is not yet commercially viable to recycle these batteries, and at least not at a large commercial scale. So these EV batteries, at the end of their life cycle, they get put into landfills or they get incinerated. So if EVs still impact the environment in some ways, and charging stations are a logistics and infrastructure challenge, why is Singapore pushing hard for EVs? In 2019, the Asia-Pacific EV markets hit over $84 billion, with China contributing 47%. By 2027, the markets will grow to over $357 billion, with untapped opportunities in related industries like payments, fleet management, and telematics yet to be uncovered. We'll dive deeper in the next episode of our EV coverage, looking at its broader potential, upstream-related industries, and impact on Singapore. Video တွေပဲကြည့်နေတာဆိုတော့ဟိုပါနော်ကိုက online ဆိုတော့ကြာဗီဒီယိုပဲပြရတော့မှာနော်ဟိုဆိုရင်တော့practical ပြရမှာပေါ့နော် practical ချိန်ဆိုရင်လေဆိုတော့ဟိုပါနော်ဒီဟိုရဲ့ cost အနေနဲ့ကလေနောက်ပိုင်းကျတော်တော်လေးကိုသက်သာလာတာပေါ့နော် maintenance မှာလာမဟုတ်ဘူးပေါ့နော်ဒီဘက်ကကျွန်တော်တို့ဒီသုံးမဲ့ဒီ charging power တွေရဲ့ cost ကလည်းအရင်ကြီးသက်သာသွားတာပေါ့နော်နောက်တစ်ချိန်ကျရင်ဘယ်လောက်ထိသက်သာလဲဆိုတော့ calculate လုပ်လို့ရတယ်အဲကြဘယ်လိုမျိုးကားတွေဆိုရင်ပေါ့နော်ဘယ်ချိန်ဆိုရင်သူကအားကုန်တာလဲပေါ့နော်ဘယ်နိုင်တော့အားကုန်တာလဲကို formula နဲ့တော့တွက်ရပါတယ်နောက်ပိုင်းကျလေအဲကြောင့်ကျွန်တော်က highway လမ်းမတွေပေါ်မှာဆိုရင်တွက်တော့မယ်ဆိုလေ0 မိုင်စားမယ်ဆိုရင်ဘယ်နှမိုင်လောက်ဆိုရင်charger ထားရမယ်ဆိုတာမျိုးဒီ calculation လုပ်လို့ရတယ်နောက်ပိုင်းကျပေါ့နော်အဲ့ဒါmodule 2ကြရင်တော့ပါလိမ့်မယ်ပေါ့နော်ဒီနောက်တစ်ပတ်လောက်ဖြစ်လိမ့်မယ်အဲ့ဒီတွက်တာတွေ calculate ချက်တာတွေပေါ့နော်တွက်တာချက်တာတွေအခုကတော့လုံးဝbusiness ကိုသွားတာပေါ့နော် into လေးနဲ့ကျွန်တော်ကဘာကြောင့်ဆိုတာလေးဆွဲခေါ်လာတာပေါ့ဆိုတော့ရှင်းနိုင်လေခွဲတော့မှဖြစ်တတ်ကြကျွန်တော်တို့အနေနဲ့ဒီလောက်နဲ့နားလိုက်အောင်ပေါ့နော်အဲ့တော့မေးစရာရှိရင်မေးပေါ့နော် question answer လေးသွားလိုက်အောင်နော် Hello ဟယ်လိုဟုတ်မေးပါမေးပါ ဟယ်လိုဟုတ်ကဲ့ဆရာဟယ်လိုဟုတ်ကဲ့ဟုတ်ကဲ့ဆရာကျွန်တော်ကလေ mechanical ဆိုတော့လေ mechanical ဘိုင်းနဲ့ကိုလာလို့အဆင်ပြေနေလားဆရာပါဟုတ်လားဟုတ် mechanical ဘိုင်းနဲ့ဆိုတာဆရာအဲ့ဟိုကားအဲ့ EV ကားတွေမှာဆိုရင်လေဟို suspension တို့gear box တွေအဲ့လိုတွေပါမှာပေါ့နော်အဲ့အပိုင်းတွေနဲ့ဟိုလာလို့အဆင်ပြေနေလားဆရာဟုတ်လာလို့တော့ပြေပါတယ်နော်ဒါပေမဲ့အဲ့လိုပေါ့ background တော့အဲ့လို EV နဲ့ပတ်သက်ပြီးနည်းနည်းသိတယ်တော့ဘူးကြိုက်တာပါသူကလေဟုတ်ကဲ့ပါဆရာဟုတ် background က mechanical background ဖြစ်နေတော့လေအခုက EV ကိုလေ့လာနေရပါတယ်နော်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးပါဆရာဟုတ်အခုဆရာပို့ပေးတဲ့ဆရာပြတဲ့ဗီဒီယိုလေးကျွန်တော်တို့တင်လေးရရင်အရင်ကောင်းပါဟုတ်ပြီပို့ပေးမယ်နော်ပြီးတော့လေ့လာကြတော့โอเคဆရာခုနပြောရတဲ့ဟာလေးတစ်ခုလောက်မေးကြအောင်ဆရာဟုတ်ကဲ့ EV vehicle တွေကကျွန်တော်ခုနပြောတဲ့ brake မှာလေ brake pad တွေပါတက်တာဝါဆိုတော့သူကဘယ်လို system နဲ့လောက်တာလဲလို့အဲ့ဒါကျွန်တော်ဟိုကြာရင်တော့အကျေတဝန်သွားပြီမယ်နော်သွားတာကြည့်အဓိကကတော့ဟို electric brake ပုံစံမျိုးပေါ့နော်သူအရင်ဒီကျွန်တော်နောက်ပိုင်းပေါ့နော် model မြင့်တဲ့ကားတွေမှာထည့်တဲ့ brake ပုံစံမျိုးပါပဲသူကလေအဲ့တော့ brake pad တွေလည်းပါတာပါပဲပါတာကြာလေဒါပေမဲ့ဒီ brand ပေါ်မူတည်ပြီးတော့စနစ်တော့ပြောင်းတာပေါ့နော်တရုတ်ဆိုရင်တော့သူကဟိုနဲ့ဟိုပါပေါ့နော်ဒီ electric brake ကိုမှသူကဟိုနဲ့သွားတာပေါ့နော်ဟို punch နဲ့သွားတဲ့ brake ပေါ့နော်အဲ့လိုမျိုးဒါပေမဲ့ကျွန်တော်ဒီဘက်ကTesla တို့နည်းနည်း model မြင့်သွားတဲ့ brake တွေဆိုတော့အဲ့လိုမတူတော့ဘူးပေါ့နော်အဲ့လိုမျိုးအဲ့ဒါတော့အကျေတဝန်းကိုဟိုသွားပြီမယ်နော်နောက်တစ်ချိန်ကြာရင်လေဟုတ်ကဲ့ပါဆရာ
ဆရာခုနပြောတဲ့ BYD တို့ဘာလို့တော့ကျွန်တော်ရန်ကုန်မှာကျွန်တော်ရန်ကုန်မှာကျတော့ကျွန်တော်တို့စက်ရုံတစ်စီကိုတစ်ခါသွားဦးတယ်မြန်မာပြည်မဟုတ်လို့လားတော့မသိဘူးတော်တော်ကြီးကိုဟို quality ပိုင်းတော့ပါအရင်လျှော့တာပေါ့နော်ဟုတ်အဲ့ဒါတော့တွေ့တာလို့ဟုတ်ကဲ့ပါကျေးဇူးပါဆရာဟုတ်ကဲ့ဆရာတင်တဲ့ချိန်ကအပတ်တိုင်းဘော်ဒဦးနေပဲလားဆရာဟုတ်တယ်ဘော်ဒဦးအဲ့လိုပေါ့ဘော်ဒဦးကိုတခါလေး7 နာရီတခါလေး9 နာရီပေါ့နော်အဲ့လိုအဲ့တော့ဟိုဘယ်လိုလုပ်ရမလဲ50ကျော်တက်တော့တက်ပြီပါနော်ဟိုနောက်ကြရင်အတန်းတက်လေးတော့ကောင်းပါထင်တယ်နော်အဲ့ဒါပါလားလေးဘယ်သူမလာဘူးလားတဲ့သိအောင်ပေါ့နော်ပြီးရင်ကျွန်တော်ကဆောင်းဝဲတွေပါလေရှိနေတဲ့အတွက်ကြောင့်ပေါ့နော်အပိုင်းကြရင်တော့သွားမှာအဲ့ဒါကြောင့် logistic ပေါင်ဖိတာနော်ပြမတိုင်းသူ့ဘသူ auto ဒီရဲ့ဟိုကနေထွက်သွားလိုက်ပြီကူရဲ့နေလေအဲ့လိုဆိုတော့ဖြည့်ထားဖို့လိုတယ် registration လုပ်ထားဖို့လိုတယ်ပြီးရင်အချိန်တိုင်းလဲလိုက်တက်ဖို့လိုတယ်ပေါ့နော်ဒီသင်တန်းချိန်လေးကိုတော့လေအဲ့လိုအားစဉ်ကျွန်တော်သိကြတယ်ဒါဒီအားပြီးတော့မှနော် module ကနောက်ညဆိုပြီးအဲ့ဒါဆို assignment လာတော့ဒီအားလေး case study နဲ့ပတ်သက်ပြီး assignment တွေလာတော့မှလေအဲ့လိုဆိုတော့အဲ့ဒါမျိုးဆိုရင်ထပ်ရအောင်ဒီမှာတော့နေစာထပ်ရအောင်အဲ့လိုပြီးရင်နောက်ထပ်module 2သွားမှာပေါ့နော် module 2ကြရင်လည်းတော့ဟို technical လေးပါလာပြီပေါ့နော်3ဆိုတော့ technical လုံးပေါ့နော်အဲ့လိုဟုတ်ပြီနော်ဆိုတော့module 1ကိုဒါစုံအောင်လိုက်တဲ့တော့ပေါ့နော်ဒါညီမတို့နောက်ရက်ဒီလေဆက်တက်ပြီနော်အဲ့ဒါဆိုရင်ကျွန်တော်ကနောက်တစ်ပတ်ဆိုရင် assignment လုပ်ရအဲ့ဒါမျိုးဆိုရင်ဟုတ်ကဲ့ပြင်ဆောင်းမဲဖြေရမှာနော်နောက်ဆုံးကြရင်ဟုတ်ဆရာအရင်ဘက်ကတင်သွားတဲ့ဟာ recording ရနိုင်မလားဆရာအရင်ဘက်ကအဲ့ဒီမခက်သေးဘူးเนาะအဲ့ဒါအခုကျရင်ဟိုနည်းနည်းဟိုဖြစ်သေးတယ်အရာလေးတွေဘာလို့ general knowledge ပဲသင်ပြီးတာဆိုတော့ဒါလေးအဲ့အရင်ဘက်ကဟာတွေကနောက်လာမယ့်အချိန်ကြီးမရတော့၄ရက်ပြည့်၄ရက်နားမလဲဖြစ်သွားမှာလေတခါတည်းဟိုလို့ပေါ့เนาะနောက်လာမယ့်အချိန်ကြီးတော့ကြိုးစားတက်တယ်ခုလူလေးလေဟုတ်ကဲ့ပါဆရာဟုတ်အဲ့တော့မင်္ဂလိလည်းများเนาะဒီထဲမှာမင်္ဂလိလည်းများတယ်ဆိုတော့နောက်ကြရင်မင်္ဂလိတယောက်လောက်ကလည်းကူညီပြီးတော့ဒီတဲ့စိတ်ရင်းလေးကောက်ပြီးပေါ့နော်အများနဲ့တက်တဲ့လူတွေဆိုလေယောက်ျားလေးကလည်းလူတယောက်လောက်ကူညီလုပ်ပြီးတော့ဒီတဲ့စိတ်ရင်းကောက်ပြီးတက်တဲ့လူပေါ့နော်အဲ့တော့ဟိုအရင်ရက်တွေတော့လည်းအရင် batch 1တော့လည်းအဲ့လိုကူညီပေးကြတာသူကလေအကြောင်းသားမနေအောင်ရှိတယ်အကြောင်းသူမနေအောင်ရှိတယ်ပေါ့နော်အဲ့ဒါမှကျွန်တော်ကဒီဘက်ကဝါလေးကြည့်ရတော့လူတယောက်လောက်ဥဆောင်ပြီးတော့ပေါ့နော်လူအကြောင်းသူတွေတယောက်လောက်ဥဆောင်ပြီးတော့ကောက်ပြီးပြီနော်အဲ့ဒါဆိုဟုတ်ပြီရှင်းနိုင်လေခွဲပြီဆိုတော့တနားခွဲဖြစ်သွားပြီဆိုတော့လေဒီလောက်နဲ့နားလိုက်ကြအောင်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါအားလုံးကျေးဇူးပါနော်ကျေးဇူးပါဆရာတခု